မင်္ဂလာပါခင်ဗျာမော်စစ်တလေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့် prologue ဇာတ်လမ်းကတော့စာရေးသူဆရာအေကမင်းရဲ့6လောင်းပြိုင်အင်ကြီးဆိုတဲ့ prologue ဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်အမောင်ရိတ်ကတဖြည်းဖြည်းနဲ့လမ်းပေါ်ကျလာတယ်တောင်စင်းတောင်တက်လမ်းတွေကြောင့်ခရီးကမတွေ့ဘူးတစ်ဖက်ကကြောင်းတစ်ဖက်မှာကတောင်လေရနေနဲ့အမောင်ထဲမှာစိုက်ကဲမီးအောင်အားကိုပြီးတော့ခီးဆန်နေရတယ်ဒီတော့ဒီလမ်းပေါ်မှာရက်ချဆိုသလိုစိုက်ကဲတစ်စီးနဲ့တွားနေရတယ်သူ့တောင်ဝင်သူ့လောက်ကကြီးလန့်ကျမရေမှုစေယုံစေကံဝေဒနေရတယ်ဖြစ်လို့စိုက်ကဲတစ်စီးနဲ့နေလဲကုသပေးနေရသူတောင်ပေါ်ရတရပီးတရားခီးဆန်နေရတယ်အခုတောင်ဝင်ပြီးဆုံးလို့တောင်ဝင်ချတော်မျိုးကိုပြန်လာခြင်းဖြစ်ပြီးတော့သူ့တောင်ဝင်ကကြေးရွာအုပ်စုတွေကိုတပတ်တခါလှည့်လဲကုသရတယ်ခီးတကောက်ထွက်ရင်ရွာလေးငါးရွာတောင်းဝင်ရွာတယ်ရွာချင်းရင်တရက်လောက်ကြတယ်တချို့နှစ်ရွာတရက်သူ့မျိုးကတကောက်ထွက်ရင်သုံးရက်တရက်လောက်ကြတယ်အခုခီးစဉ်တကူပြီးဆုံးတော့ပြန်လာခဲ့ရပြန်ချိန်နောက်ကြခဲ့တယ်ခီးတေဝကခဏရောက်တည်တယ်ခုနိုင်ကျော်နေပြီမောင်ပေမဲ့လမ်းကတပတ်ကိုနှစ်ခါလောက်သွားနေရတယ်လမ်းဖြစ်ပြီးသူ့အတွက်အဆင်ကြီးတော့မဟုတ်ဘူးလမ်းမှာလူတယောက်တွေ့တာကြောင့်ဖြက်လန်းကသွားရင်မြို့ကမကြခင်ရောက်မယ်ဆိုတာကြောင့်အဲ့ဒီလိုပြတဲ့လမ်းကနေဝင်လာတယ်။အမောင်တို့ကြောင့်သူ့ဘယ်နေရာဘယ်ခီးမှန်းဆလို့မရနိုင်အောင်ဖိနေပြန်နေ။သူ့ကိုမြို့မြောက်တဲ့လမ်းကိုညှို့လိုက်လားမသိဘူး။စိတ်ထဲမှာလည်းစိုးရင်စိတ်တွေပိုလာတယ်။ဘိုက်ကလည်းစားနေပြီ။တခါမှအချိန်နောက်ကျပြီးမပြန်ဘူး။အခုတော့တခါမှမရောက်ဘူးတဲ့လမ်းကိုမှားပြီးတော့ရောက်နေပြီထင်တယ်။တိခီးတိလမ်းရောက်ဘူးတဲ့တော်မှုလေဆိုပြီးတော့နေကန်ညွှန်ပြတဲ့လမ်းကမှဝင်လာမိတယ်ဟင်ဆိုင်ကဲကဘာဖြစ်တော့တာလဲစီကုံသွားပြီလားမသိဘူးဘလူးဘနုနုစက်ပြန်နိုးမလာဘူးနိုင်ကိုကြည့်တော့ခွန်နိုင်ခွဲတော့မယ်တောင်စင်းတောင်တလန်းဖြစ်တပင်းကြီးတွေအုံမူထားတာကြောင့်အမောင်တို့ကပိုကက်နေတယ်ဆိုင်ကဲကိုလည်းတွန်းနေရတယ်မကြခင်မှာတော်ရဲ့တေးရီတွေလူရအောင်ရောက်လာတယ်အဝေးကိုလှန့်ကြည့်တော့ရှည်နာကြကြမှာမိအောင်တစ်ခုကိုတွေ့ရတယ်။ဟာမိအောင်တွေ့တယ်။လူနေရင်ဖြစ်မယ်။စံကေကိုတွန်းပြီးတော့မိအောင်တွေ့ရကိုသွားဖို့စိတ်ကူးလိုက်တယ်။လူနေရင်ဖြစ်ပါကစားစရာတစ်ခုကိုတော့ရနိုင်မယ်။ပြီးတော့စံကေပြင်းတဲ့လူလေးရှိနိုင်တယ်။နောက်ဆုံးအချိန်မတော်ထဲခုံနိုင်တယ်။ဒါကြောင့်အာကိုကြီးများစွာနဲ့ဇော်နော်တယောက်စံကေကိုတွန်းပြီးတော့အင်ကြီးရှိရာဘက်ကိုဥတီလာတယ်မီးရောင်ကိုမြင်လာကြောင်းတုံငရနီနီလေးထင်ထားပေမဲ့နာယူကနီးပါးလောက်တွန်းလာခဲ့ရတယ်မကြခင်မှာပဲအင်ဂျင်နီးကိုယောက်လာတယ်အင်ဂျင်ရှိကိုလှန်ဝင်တယ်ခြံစည်းရုံးမှာအသေးချာခတ်ထားခြင်းမရှိတာကြောင့်စံဝင်အောက်ကိုယောက်လာတယ်အင်ဂျင်တွင်းမှာစကားပြောတဲ့နေကြားနေရတယ်တောက်တောက်ဆိုတဲ့တန်နဲ့တူတစ်သားတကားကြီးကိုခောက်လိုက်တယ်ဇော်နောင်ရဲ့တကားခောက်တဲ့ကြောင်းအင်ကြီးပေါ်ကစကားပြောတဲ့တွေရက်သွားတယ်အင်းသူတို့တွေငါတကားခောက်တာကြားသွားပြီခဏကြာတော့အတွင်းကတကားချက်ဖွင့်တယ်ကြားလိုက်ရတယ်ဘသူလဲကွယ်မှိုင်းကင်ထားတဲ့အသက်50ခန့်တော်ကြီးတယောက်ကိုတွေ့လိုက်ရတယ်ကျွန်တော်ကကြီးလက်ကျမကြီးမူစောင်းနောက်မှာနေလက်စေးကုပ်ပြီးတော့အပြင်မှာဆိုင်ရပြက်နေလို့ခဏဝင်လာခဲ့တာပါဩလာလာလာအိမ်မော်တက်သူတကားအတွင်းဝင်မိတာနဲ့အတော်ကြီးကတကားပိတ်လိုက်တယ်။ကဲအပေါ်တက်ကိုသွားတငယ်အတော်တို့လင်မြာကဒီအိမ်ရဲ့အရှင်သခင်ကစာရေးတော်ရေးကိုတာဝန်ယူထားရတာ။အိမ်ရှင်တွေကအပေါ်တက်မှာအဲ့ဒီလေကားတိုင်းတက်သွားအပေါ်ရောက်မှမင်းအကြောင်းပြောပြပါ။ဆောင်းတော်လေးပို့လုံးတိုင်းလက်ရန်လေကားကြီးကိုကမ်းပြီးတော့အပေါ်တက်ကိုတက်လာတယ်။ခေတငယ်လာကွယ်အပေါ်ရောက်တာနဲ့အေဂန်စတီဘောကလူကြီးကလမ်းခေါ်တာကြောင့်ဇော်နောင်အဲ့ဒီနေရာကိုရောက်သွားတယ်။လာတိုင်းတငယ်ဘယ်ကနေဘလို့မျက်စိလဲပြီးတော့ရောက်လာခဲ့တာလဲ။ကျွန်တော်ကသစ်စိမ်ရွာကပြန်လာတာ။လမ်းပဲမှားလာတာလားမသိဘူး။မျိုးကိုရောက်ရမယ့်ချိန်မရောက်တဲ့ပြင်လမ်းမှာဆိုင်ကပြက်နေလို့စင်တွန်းလာရင်တည်းအညီကမိအောင်ကိုလမ်းမြင်လိုက်တာနဲ့လှည့်ဝင်ခဲ့တာ။အင်းတငယ်ကန်ကောင်းနေ။ဦးလေးတို့ကတခါမှပြိမိလို့ငါတို့အဝေးကမြင်ရတာ
ခါတိုင်းဆိုမှောင်တာနဲ့တကားပိတ်ထားတော့အဝေးကနေဘယ်လိုလုပ်ပြီးမြင်နိုင်မှာလဲ။ကဲငါတို့ကြီးဒီအချိန်ရောက်မှမြို့ပြန်လို့ပဲဖြစ်မလဲ။ဒီမှာပဲညအိပ်သွားပြီးတော့မြေကြီးမင်းကိုတမင်းဆောင်မှာမဟုတ်ဘူး။အောက်ထက်ကနန်းထွေးတို့လင်းများတမင်းဘွက်ပြင်ပလိုက်။ကဲတငယ်ဘာမှအာမနာနဲ့သွားစား။ဒီချိန်ကတော့ဟင်းတမင်းလောက်တော့ကြံကောင်းပါရဲ့။ရပါတယ်ကျွန်တော်ကငပီးနေလေစားနိုင်ပါတယ်လာကိုကျွန်တော်နဲ့လိုက်ခဲ့ကျွန်တော်နာမည်ကစောလွန်လင်းနဲ့အဖိုးနာမည်ကစိုင်းထွန်းကြီးအဖွားကဒေါ်နန်းခင်နာတဲ့ကျွန်တော်အဖေကစိုင်းအောင်ဖအခုအိတ်ခန်းထဲမှာခေါင်းကိုက်လို့ဝင်အိတ်နေတယ်ဒေါ်နန်းထွေဒီကကိုစားဖို့တောက်ဖို့အဖိုးကစစ်စစ်ပြေးလိုက်ပါတယ်အော်အေးအေးစိတ်သားဟင်းနေနေကြံသေးတယ်ဆင်းလာခဲ့ထမင်းထက်ပေးမယ်ကဲကိုသွားထမင်းစားပြီးမှအပေါ်တက်ကိုပြန်တက်ခဲ့ပြီးမှစကားပြောကြမယ်ကျွန်တော်တို့ကဆော့ဆော့မအိတ်တက်ဖို့အော်အေးအေးကျေးဇူးပါညီလေးစောတော်တယောက်လေကားကဆင်းလာတယ်လှည့်စစ်မီလည်းမရှိမီးစက်လည်းမရှိမှန်အိမ်တွေဖြောင်းနေတဲ့သားအလင်းရောင်ဖွဲ့စီထားတယ်ကဲလာလာလာအဲ့ဒီဇပွဲမှာထိုင်အတော်ထက်ပေးမယ်ကြကဲမှာစိတ်သားဟင်းတပကံထမင်းတပကံငပိရီတို့ဆရာလေးနဲ့စားရယ်တငယ်ကန်ကောင်းသွားတယ်ဒီဟင်းကသခင်လေးကောင်းကိုက်လို့ညစာမစားဖြစ်တာနဲ့မင်းအတွက်ကြံသွားတာကဲကဲကဲဟင်းတွေအကုန်သာစားလိုက်ဟုတ်ကဲ့ကျေးဇူးပါငါတို့ကိုကျေးဇူးတင်ကြမလို့ဘူးဒီအင်ကြီးရှင်တွေကိုသာကျေးဇူးတင်စောတော့လေဘိုက်ကစားလုံးလာကြောက်ထိပ်ပြီးတည်းမြကောင်းစားတယ်ဝါရယ်လားဟင်းရောထမင်းရောအကုန်ပဲနော်ဟာထမင်းတပကံဆုပ်ပေးမယ်ဗိုက်ပြေးသွားတာပဲကဲကျွန်တော်ဝိုင်းမိသိမ့်ပေးမယ်နေနေနေအတော်ပဲသိမ့်လိုက်မယ်အပေါ်သာတက်သွားတော့အဲ့ချိန်အပြင်ကအသက်50ကျော်ကရှမ်းတိုက်ပုံရှမ်းမောင်းပြပေါဝတ်ထားတဲ့လူကြီးတယောက်ဟောလာတယ်ဒါကအတော်ယောက်ျားလေးအတော်တို့ကဟိုဘက်ကမှအိတ်ကြတယ်ညဘက်အပေါ်ပါသွားခြင်းရင်ဟိုမှာရေရင်ရှိတယ်ရေချိုးလို့လည်းရတယ်အကြောင်းကိစ္စရှိရင်အတော်တော်ခန်းကိုသာပို့ပြီးတော့နှုတ်လိုက်ဟုတ်ပြီလားအပေါ်မှာသခင်ကြီးတို့စောင့်နေလိမ့်မယ်ဟုတ်ကဲ့ကျွန်တော်ရရင်ခဏတော့အောင်မယ်အော်အေးအေးတော်အပေါ်ပါသွားပြီတဲ့နော်ဇော်နောင်နဲ့ထမင်းစားခန်းကနေအပေါ်တက်ကိုပြန်တက်လာတယ်လာထိုင်မောင်းရင်ဘယ်နဲ့လဲစားလို့ကောင်းရဲ့လားဟုတ်ကဲ့ရှိတဲ့များအကုန်စားပစ်လိုက်တယ်အေးဒီလိုမှပေါ့ကွာဒါနဲ့မောင်ရဲမှာအိမ်ထောင်နဲ့မိသားစုရှိလားဟုတ်ကဲ့မိသားစုရှိပါတယ်ဒါလေးနှစ်ယောက်ရှိတယ်အကြီးကောင်ကကျောင်းထားကားစားပဲရှိသေးတယ်အင်းဒီအသက်ရွယ်ရောက်မှတော့မိသားစုတွေနဲ့ဆိုတော့ကောင်းတာပေါ့အတိမကျန်တော့ဘူးဦးလေးတို့လည်းအရင်ကမိသားစုပေါ်လေးနဲ့ပြောစရာဖြစ်ခဲ့တယ်အသက်တွေကြီးပြီးအချိန်ကြာလာတော့မိသားစုတွေပြိုကွဲသွားမှစိုးရိမ်နေရပြီးတော့တမီးကြီးကလည်းလုံခဲ့တဲ့10နှစ်လောက်ကဆုံးသွားတယ်။တားလည်းရမိမှလည်းဆုံးသွားတယ်လေ။မြေဆိုလို့ဒီတယောက်ပဲကြံနေ။တားငယ်လေးများကတော့အိမ်အောင်ကြောက်ပြီးကားသားမှာပဲ။ကားမောက်ပြီးနှစ်ယောက်လုံးဆုံးသွားတယ်။ဒါကြောင့်မိသားစုဖြစ်လာပြီးပြောစရာကောင်းပေမဲ့အဲ့ဒီမိသားစုကတစားတစားပြိုကွနေရကိုမြင်ရပြန်တော့စိတ်ကမရွှင်တော့ပြန်ဘူး။ဘယ်နေ့ငါလှလဲ။ဘယ်နေ့မှသူ့လည်းလဲဆိုပြီးတော့စိတ်ထဲမှာအမြဲတမ်းကြောင်းကြနေမိတယ်။ဒါကလေမိသားစုနဲ့နေဖို့မှမိသားစုနဲ့ခွဲခွာဖို့မှဒီလိုခံစားချက်တွေဖြစ်လာတာဦးလေးတို့ရင်ကဒီရဲ့ညီမမှာသားသမီးတွေမြေတွေနဲ့တယုံယုံနေလာခဲ့တာလက်နဲ့ကင်တွေကြောင့်တေးရတာရောကားအစီတွေကြောင့်တေးရတာရောဘယ်မှာပြောစရာကောင်းလို့လဲငါတို့ပြီးတော့ရှိသေးတယ်တေးပြီးတာတော့မှမကြုံမလို့သေးတဲ့ဝိညာဉ်တွေကလည်းရှိသေးတယ်ကိုယ့်ကိုယ်ကိုတေးလို့တိမ်မသိတွားရမယ်လမ်းမရှိဆွေလံမှုကြောင့်ဖတ်တွင်နေတဲ့လူတွေကလည်းရှိတတ်ကြတယ်။ဗျာဘလို့အမျိုးစားလဲဦးကြီး။အေးရှောင်းလွဲမရတဲ့တေချင်မျိုးနဲ့တေချပြီးတော့မိမိကိုယ်တိုင်တေလို့တေမမသိနေရအဆွဲနဲ့နေနေကြတဲ့ဝိညာဉ်တွေလည်းရှိနိုင်ကြတယ်လို့ဦးလေးကပြောတာပါ။အေးအချိန်မတော်ကြီးတည်းအကြောင်းပြောရင်ငါတို့ကြောက်နေအောင်မယ်အချိန်မီလား။မအိတ်ချင်နေပါဘူးဗျာ။ဦးကြီးတို့အိတ်ချင်နေချင်းအိတ်ပါကျွန်တော်ကအာမနာနဲ့အေးငါတို့ကြည့်တော့အိတ်ခန်းပြင်ပေးထားပြီ။ကိုယ်ခန်းမအိတ်ဖျောင်းနေတဲ့တိုင်းယူသွား။အိတ်တဲ့ခါ
မိမုတ်ပြီးအိမ်ဒီအေကားမှာမှန်တလုံးအမြဲထွန်းလာတယ်ညမူညရအမောင်လေးကိုတောင်းစရာမလိုတော့ဘူးဟုတ်ကဲ့ကျွန်တော်ကညဘက်အပြင်မထွက်တတ်ဘူးအိပ်ပျော်ရင်တရေတဲ့အိမ်တက်တယ်အေးကောင်းတာပေါ့ကွာဒါမှအရေးပေါ်မှာကဲစကားပြောဒေါ်လေးတော့အေးအောင်မယ်စကားဝင်ပြောပြီးဦးလေးကြီးပြေးထားနေတဲ့အတော်ကြီးကအဲ့ချင်ပြီလို့ပြောပြီးတော့ထားသွားတယ်ဦးကြီးလည်းအဲ့ချင်အိတ်တော်လေးအေးမင်းကြီးကစကားတိတ်မာတဲ့ကောင်သူကစကားပြောဖို့ရှာနေတာပြီးကြတဲ့ညကသူ့အဖေချောင်းဆွလုံးလို့တညာတော်နေပါမအိပ်ရဘူးမောင်ရင်ထမင်းစင်းစားနေတော့အိမ်ငှက်နေတာနဲ့အိတ်ခနဲ့တဲဟုတ်ကဲ့ဦးကြီးကျွန်တော်လည်းအိတ်ခနဲ့ဝင်တော့မယ်အချိန်ကစိန်တိုင်းကန်းရှိပြီစောနောအိမ်မှာဆိုရင်တော့17နာရီမထိုးမချင်းဘယ်တော့မှမအိပ်ဘူးအခုအိမ်ရှင်လေးကတယောက်ပြတယောက်ဝင်အိမ်ဒီမှာတော့သူ့မှာအပြစ်မှာထိုင်လို့အဆင်မပြေဘူးဒါကြောင့်ဖျောင်းနိုင်မိကိုပြီးတော့မိမိအတွက်နေရာချပီးထားတဲ့ခန်းကိုထွက်လာတယ်အခန်းတကားကိုတွန်းပြီးတော့အထည်ကိုဝင်လိုက်တယ်စောနောအခန်းထဲကိုရောက်တော့စိမ့်ချွေအနက်တစ်ခုကိုရလိုက်တယ်အနက်ကညီနဲ့လိုအနက်တစ်မျိုးရွတ်ဆိုတဲ့တနက်တူတစ်ခုကိုရှက်တိုက်ဆွဲလိုက်တဲ့အတန်မျိုးကိုပါကြားလိုက်ရတယ်။အင်းဒီအခန်းမှာလူမနေတာကြတော့တကားပိတ်ထားတဲ့အတွက်အနက်တက်တွေမကောင်းဘူးလို့စိတ်ကမှတ်ယူတယ်။အဲနောက်အိယာပေါ်တုံးလုံးလိုက်ပြီးအိတ်တယ်။ဖျောင်းနိုင်ကိုမင်းညှိလိုက်ပြီးတော့ပြောင်းအောင်အိတ်လိုက်ရမကြခင်မှာအိတ်ပြောသွားတယ်။အချိန်ကတကောင်ကြောပြီးတော့၃နိုင်လောက်ရှိပြီ။ဘုံငုံဆိုတဲ့စုညာနဲ့တန်ကြောင့်ဇောနောင်အိမ်မောကြာနေရကနေလို့သွားတယ်။ကြောက်ပါပြီဗျာကြောက်ပါပြီ။ခမရတို့မိသားစုဒီအိမ်ကြီးမှာမတောင်းမတနိုင်နိုင်တာခမရမိမရှာခဲ့တဲ့အမှုတွေကြောင့်မဟုတ်လား။အကောင်ထုတ်ပေး။ကျို့တို့ဘာလုံးမမလုပ်ပဲနဲ့ထိုင်စားခဲ့တာ။အခုတော့အားလုံးကုန်သွားပြီ။မင်းတို့ကိုပေးစရာမရှိတော့ဘူး။ဒီမှာကျို့တို့မှာတနတ်တွေပါတယ်နော်။ခိန်မုံမကျူစားနဲ့ခမရမိသားစုတွေအကုန်ခေါ်လိုက်ဒါအကုန်ပဲအိမ်ပေါ်နှစ်ယောက်နဲ့မှတအိမ်လုံး6ယောက်တည်းရှိတယ်ဇွန်တော်ကသူ့ကိုပါပြောလိုက်လို့ခေါ်ထုတ်ခံရမှာကိုကြောက်နေတယ်သူ့တကားကိုအနေငယ်လှက်ကြည့်တော့အလဲမှာလူ6ယောက်ထိုင်နေတယ်ခမရကြီးမှရှိတဲ့ပစ္စည်းတွေအကုန်ထုတ်မပေးလို့ကတော့အကုန်တက်ပြစ်မယ်ဟိုတော်ကြီးပြီးခဲ့တဲ့9နှစ်လောက်ကခမရမိဘတွေအမွေပေးလိုက်တာကျုပ်တို့သိထားတယ်ခမရတို့ဝေစားထားတဲ့လက်ဝတ်ရတနာတွေအပြင်တင်းစိထားတာမရှိဘူးဆိုတာတကယ်လားဟုတ်ပါတယ်အကုန်ပါပဲကဲမုတ်စိအဲ့ဒီမှန်ရင်ကိုယူသွားခိုးနာသွားပြီးပေါက်ခွက်လိုက်အိမ်မီးလောက်သွားရင်ဖွက်ထားတဲ့ပစ္စည်းတွေမီးတဲ့ကိုအကုန်ပါပြီဒါနဲ့မပြီးသေးဘူးအဖိုးကြီးအဖွားကြီးရှိမှတယောက်ချင်းတက်ပြမယ်ဟန်စိတယောက်ခေါ်သွားပြီးတော့တက်ပြလိုက်မုတ်စိမှန်ရင်ကိုအိမ်နာမှာပေါက်ခွက်လိုက်လောက်ကြစမ်းမင်းများလူစုတယောက်ကချင်းပနေရံကိုမှိုင်ကိုပောက်ခွဲတယ်။ရှင်နံစီတွေပြန်ကျဲကုန်ပြီးတော့မိထလောင်သွားတယ်။ဟဲ့ကောင်ဟန်စိဘာရဲလုံနေရလဲ။ဆရာလို့သူကအမိန်ပေးလိုက်တာကြောင့်ဦးလေးကြီးရဲ့သားကိုနှောင်းကိုခေါ်ပြီးတော့ခေါင်းကိုတရက်နဲ့တိတ်ပြီးတော့ပြလိုက်တယ်။အမလီတေးပါပြီ။အတော်ကြီးတေးတာခမရမဟုတ်တော့ခမရရဲ့သား။မကြခင်ခမရတို့လက်ကိုရောက်လာတော့မှပစ္စည်းတွေထုတ်ပေးမှလားမပေးဘူးလား။တကယ်ကိုမရှိတော့ပါရုံမှာငတ်တူလို့ရ။ကဲ။နောက်တစ်ယောက်ကကောင်းလေးကိုခေါ်သွား။အဖိုးကြီးနဲ့ဖွာကြီးခေါင်းဆောင်ကိုပြစ်ဖက်ပြီးတောင်းပါနဲ့။ဆရာကြီးတို့ရဲ့မိလေးကိုတော့မတက်ပါနဲ့။သူ့အစားချွတ်တော့ကိုသာတက်သွားပါ။ခလေးကိုတော့ချမ်းသာပေးပါ။ဖွာထားတဲ့ပစ္စည်းရှိရင်ထုတ်ပေးမတက်ဘူး။တကယ်ကိုမရှိတော့လို့ပါ။အလုံးမရှိထိုင်စားနေတာကုန်သွားပြီ။ကဲ။အားလုံးကိုတက်ပြစ်။အတော်ကြီးထိုင်နေရကနေလေချသွားတယ်မိကလည်းတဟုံနဲ့တောက်တော်နေပြီကဲဒီလောက်တောင်ကောင်းပါတယ်မိသားစုကွာခေါင်းဆောင်လို့သူကအသက်မသေးသူအားလုံးကိုပြစ်တတ်တယ်ဆရာဝင်ရှာရအောင်မလားရှာမနေနဲ့ရတယ်ရတာပဲရေးသွားဒီလောက်အသေးခံပြီးညနေတာတကယ်မရှိဘူးဆိုတာသိကြသွားပြီးသွားကြမယ်လူစိုးတွေအိမ်မောကစဉ်းစားကြတယ်အားလုံးအိမ်ပြင်ကိုထွက်သွားတာဒီမှာဇုံတော်အခန်းပြင်ထွက်လာတယ်အပြေမှာလူချောင်းလို့တနံပြစ်ခင်ရလို့တေဆုံကုန်ပြီ။အင်းငါတော်ကန်ကောင်းလို့အသက်မခံရတာ။ငါလဲဒီအင်းကြီးမှာနေလို့မဖြစ်တော့ဘူး။ဆိုင်ကယ်ကိုတုံးပြီးသွားရမယ်။အချိန်က
သုံးနိုင်ခွဲလောက်ရှိပြီဇောနောင်နဲ့အိမ်မော်ကအမြန်ဆင်းလာပြီးတော့ပြည့်နေတဲ့ဆိုင်ငယ်ကိုတွန်းကအပြင်ကိုထွက်လာတယ်။မကြခင်မှာလမ်းဘက်ကိုရောက်လာတယ်။ဆိုင်ငယ်ကိုတွန်းနေကနေနောက်ဘက်ကိုလှည့်ကြည့်တော့အိမ်ကြီးကမီးဟုံးလောင်နေတာ။တခြားလောင်စရာမရှိတော့တာကြောင့်မီးရှင်လည်းကျနေပြီ။လမ်းဘက်မှာဆိုင်ငယ်တွန်းပြီးတော့မှန်မှန်ရှောက်နေတော့အနောက်ကတောင်ပေါ်သို့လင်းများအထုပ်ကိုအထန်းနေနဲ့လာနေတယ်။မကြခင်မှာသူ့ကိုမှီလာတာကြောင့်လမ်းဖက်ပြေးလိုက်တယ်။မနဲ့ဝေလီဝေလင်းရောင်းဝယ်ကြတဲ့9ရက်တစ်စိကိုရောက်လာကြသူတွေမနက်9နာရီမထုတ်ခင်ကစပြီးတော့6နာရီ9နာရီထိတာရောက်ကြတယ်9နာရီကျော်8နာရီဆိုရင်တော့ဈေးတွေပြန်ကုန်ပြီမိမိနေရက်ကိုဆော့ဆော့ပြန်ကြတယ်ဒါကြောင့်မုံမလင်းခင်မှာဈေးကိုအမိလာကြတယ်နောင်ကြီးဆိုင်ကယ်ပြက်လို့လားဟုတ်တယ်ဗျာညတွေကပြက်တာဟိုနောင်နာကအိမ်ကြီးမှာတညဝင်တည်တာအဲ့ဒီမှာကျိုးဝင်အိမ်တည်းညမှာပဲဓမြတိုက်လို့အိမ်မှာရှိတဲ့လူတွေတိတ်ကုန်ပြီအိမ်ကြီးကဓမြတွေကမင်းနဲ့ချုပ်သွားတယ်ဓမြတွေထွက်သွားတော့မှကျုပ်လဲပုံးနေရကထွက်ပြီးတော့ဆိုင်ကယ်ကိုတောက်ထုတ်ခဲ့တာနောင်ကြီးနောင်ကြီးကဖယင်ကိုပြောတာလေခမရတို့နဲ့မတွေ့ခင်10မိနစ်လောက်ပဲရှိအောင်ပဲလမ်းပေါ်ရောက်တာတော့မီးလောင်နေတဲ့အိမ်ကိုမင်းနေရသေးတယ်ခမရတို့လည်းအိမ်ကြီးမီးလောင်နေတာကိုအဝေးကမြင်နိုင်တာပဲမတွေ့ကြဘူးလားမလောက်ပါဘူးဗျ။မောင်းနေမမဲ့ကြီးပါ။ဟာ၊ကျုပ်တည်ပြီ။ခမရဟိုမီးလောင်ထားတဲ့အိမ်ကြီးကိုရောက်ခဲ့တာလား။မီးလောင်ထားတဲ့အိမ်မဟုတ်ဘူးဗျ။မီးလောင်နေတဲ့အိမ်အခုလောက်ဆိုမီးငြိမ်းပြီးတော့ပြာချဖြစ်နေပြီ။ဟာ၊ဒါဆိုရင်တော့ခမရတည့်ရအချောက်ခံလိုက်ရပြီ။မဟုတ်တာဗျ။ဟုတ်တယ်။ခမရပြောတဲ့အိမ်ကြီးကလွန်ခဲ့တဲ့၄-၅နှစ်လောက်ကကျုပ်လူပြိုရွယ်အိမ်တော်မချခင်တနေ့ဆိုပါတော့ဗျာ။သူတို့ကဒီလန်းကစီကိုအမြဲအယောင်းဝယ်လာနေကြမနက်၃နာရီလောက်မှာအဲ့ဒီအိမ်ကြီးမီးလောင်နေတယ်မီးတွေကတဟုံးဟုံးနဲ့တဲ့အိမ်လုံးကိုထောင်နေတာဈေးကလည်းပြန်လာရောမီးလောင်နေအိမ်ကြီးမှာရွာသားတွေရောရဲတွေပါရောက်နေတယ်ဓမြတွေကလိုချင်တာမရလို့အိမ်မာနေရဲ့လူ6ဆလုံးကိုတက်လိုက်တယ်ပြီးတော့အိမ်ကြီးကိုမီးရှို့သွားတယ်အရင်ကဆိုဒီဝန်းကျင်မှာအိမ်ကြီး20လောက်ရှိတယ်တောင်ရလှူစားကြတယ်နောက်ပိုင်းမှာလက်နက်ကင်တမားတွေမကြကနာဝင်ပြီးတော့လူရဲတိုက်ခိုက်လို့တီးမခနိုင်တော့ပဲနဲ့မြို့ကိုပြောင်းသွားကြတယ်။ဒီမိသားစုကအိမ်ကြီးရဲ့ခိုင်ဆောက်ထားတာဆိုတော့ဖြစ်တော့ဖြစ်မပြောင်းဘူးဆိုပြီးတော့တောင်ရလုပ်ကိုဆောက်လုပ်နေနေနေခဲ့တာ။နောက်ဆုံးမှာတမားတိုက်ခိုက်ရပြီးတော့လူတွေတက်အိမ်ကိုမီးရှို့ခဲ့တာ။ခမားလိုပဲ2ယောက်3ယောက်ရှိပြီ။အိမ်ကြီးထဲမှာဝင်တဲ့မိရင်နဲ့အိမ်ကြီးကအကောင်ကြီးလူတွေကလည်းအသက်ရှင်နေကြတယ်။ဧကံစကားပြောကြတယ်မနက်3နာရီရောက်တော့သူတို့တည်ဆုံခဲ့တဲ့ပုံစံတိုင်းရုပ်ရှင်ပြသလိုဖြစ်လာတယ်အခုလေခမရှိမှသူတို့ကိုလူဆိုးတွေကတတ်သွားတယ်ပေါ့ဟုတ်လားဟုတ်တယ်ကျုပ်ပြသူတို့ကြွေးတာကိုလည်းစားမိတယ်ဘလို့မှသစ်သေးသေးလို့တော့မထင်မိဘူးအိမ်ကလည်းအိမ်ကြီးရဲ့ခိုင်မြကျုပ်ကလည်းအကြောက်ခံရလို့ဖြစ်မယ်အိမ်ကြီးနာရောက်မှပဲဆိုင်ကယ်ကလည်းပြတ်သွားတယ်ဆိုင်ကယ်ပြတ်လို့တုံးပြီးရှောက်လာတဲ့ချိန်မီးရောင်ကိုမြင်လိုက်ရတာဒါဆိုရင်တော့ခမားဆိုင်ကယ်ကိုပြအောင်လုပ်တာများလားအခုတရေတွေလည်းမရှိတော့ဘူးဆိုတော့ခမားဆိုင်ကယ်ကိုစံနှုတ်ကြည့်ပါလားခမားမီးလောင်နေအင်ကြီးကထွက်တော့နှုတ်ကြည့်တယ်လားဆက်ပြတ်နေတာပြင်းမမပြင်းရသေးတော့ဒီတိုင်းတုံးပြီးထွက်လာတာကျွန်တော်နှုတ်ကြည့်အောင်မယ်ဇော်တော်တယောက်ဆိုင်ကယ်ဝါခွာထားပြီးတော့စံနှုတ်ကြည့်တယ်ဆိုင်ကယ်ကဒေါင်းဆိုပြီးတော့နှုတ်လာတယ်ဟာဆက်ကအကောင်ကြီးပဲကျေးဇူးပဲဗျာခမရတို့တတိပေးလို့ဒါနဲ့ဆိုင်ကနေလိုက်ခဲ့ပါလားခါမဖြစ်ဘူးဗျကျွတ်တို့လက်များကိုဆိုင်ကတစ်စီးနဲ့တင်သွားလို့ရတာမှမဟုတ်တာဒါဆိုပစ္စည်းတွေတင်ပေးလိုက်မလားရတယ်ဗျတော်တော်သွားဈေးကိုမိနစ်20လောက်ပဲရှောက်ရတော့မှခမရအားမနာနဲ့သွားတော့ဇော်တော်လည်းဈေးတဲ့လက်များကိုနှုတ်ဆက်ပြီးတော့ဆိုင်ကကိုမောင်းထွက်လာတယ်ခြောက်လောင်းပြန်တည်ဆုံခဲ့တဲ့ဝိညာဉ်တွေမကြုံလို့တဲ့အင်ကြီးမှာတညလုံးနေခဲ့ရတဲ့အဖြစ်ကိုပြန်စဉ်းစားပြီးတော့ကြက်သိန်းတစ်ဖက်မှထားသွားတယ်။ဒီမာရီမေကျွန်တော်တင်ဆက်ပေးခဲ့တဲ့ဖရာလောကဆလံပြီးဆုံးပါပြီ။နောက်ထပ်မိတ်ဆွေများလည်းကိုယ်စိတ်နှစ်ဖျားချမ်းသာချမ်းသာတော်မူကြပါစေခင်ဗျာ။မင်္ဂလာပါခင်ဗျာ။မဟုတ်အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီညတင်ဆက်ပေးမယ့်ဖရာလောကဆလံကတော့စာရေးသူစုတ္တစာတနုပြည့်ရဲ့အစွဲလန်းဆိုတဲ့ဖရာလောကဆလံကို
တင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။သမီးခစ်ကြီးကဘာမှမသိဘူးအရာရာကိုစားတဲ့သွားတဲ့နဲ့နေအဘလည်းရွာတောင်ပိုင်းကိုသွားကြည့်အောင်ပဲဘဲမှရှောက်မသွားနိုင်တော့သမီးဟုတ်ကဲ့ပါသမီးကိုစိတ်ချပါအဘကအသက်လဲကြည့်လာပြီကျမ်းမာကြီးလည်းခင်းဆိုင်ပါငွေနောက်ကြီးပဲလိုက်မနေနဲ့အခုလောက်ခစ်ပြကြီးမှာနေနိုင်စားနိုင်တော်ပါပြီပါရဲ့ပြပါကွယ်အဘသွားပြီနော်တကားတွေတိတ်ချပေးထားအဘကလွယ်ရင်ဘသူကိုမှဖုတ်မပေးနဲ့ဟုတ်ကဲ့ပါခယူဆိုင်ပါစကိုင်းတိုင်းဒေသကြီးရဲ့ရွာလေးတစ်ယောက်မှာမြခက်နဲ့အဖေဖြစ်သူဦးငွေတောင်တို့နေထိုင်ကြတယ်မြခက်ရဲ့မိခင်ကမြခက်ကိုမူပြီးခြင်းမှာပဲဆုံးမသွားရှာတယ်အဖေဖြစ်သူဦးငွေတောင်နဲ့နှစ်ယောက်ထဲနေထိုင်တယ်မြခက်ကရုပ်ရည်ချောမောလှပသူဖြစ်ပြီးတော့တရွာလုံးရဲ့ချစ်ခင်နှစ်သက်မှုကိုလည်းပိုင်ဆိုင်ထားတယ်အရက်ကမနှိမ့်မမြင့်ခနာကိုကတောတူပီတောင်တင်ပြီးတော့အသားရည်ကကျစ်လိပြီးတော့ညိုကြောချောတဲ့မင်းမျိုးတယောက်ဖြစ်တယ်ဖခင်ဖြစ်သူဦးငွေတောင်ကတော့နမနဲ့လိုက်အောင်ငွေတော်မတဲ့ကိုရိုင်းကကက်စီနိသူဖြစ်ပေမဲ့တမီးဖြစ်သူတို့အတွက်ရွှေငွေမပြအောင်စင်မြန်ပေးထားတဲ့သူလည်းဖြစ်တယ်ငွေနဲ့ပတ်သက်လာရင်ဦးငွေတောင်အကောင်လုပ်တယ်ငွေစင်တော့ကဆိုရင်ဝတ်တက်နောတတာကစမကြောက်မလန့်လုပ်တယ်အခုအသက်လဲကြီးလာပြီဖြစ်တယ်လို့တမီးဖြစ်သူမြခတ်စကားကြောင့်မတတ်တော့ဘူးဒါပေမဲ့ရွာအဆအဆုံးရှောက်ပကြည့်ပြီးတော့ငွေဝင်မဲ့အရေးသာချောင်းနေတတ်တဲ့အချင်းကတော့အခုထက်သေးပဲငွေမက်တဲ့ဦးငွေတောင်ရဲ့စေစားအတိုင်းတေဘေးကိုရဲရဲကြီးဝင်တိုးတယ်ဦးငွေတောင်ဘဲသွားမလို့လဲဗျရွာတောင်ပိုင်းမှာကွာမင်းတို့ကရောဘဲကိုအရေးကြီးသွားမလို့လဲဂျပန်ရဲ့ဟိုဘက်ရွာကိုရောက်နေပြီကြားတယ်ဗျအဲ့ဒါတကြီးကိုသွားပြောမလို့ဟေးဟုတ်လားအေးအေးသွားနင်းမြန်သွားကြကွာတတိလည်းထားကြအောင်ဟုတ်ကဲ့ဦးငွေသားအကြီးလေအဘကိုတွေးမိတယ်လားမတွေးမိပါဘူးကွယ်ငွေတောင်းတယောက်ဘယ်နေရမှာမြန်ငွေရပေါက်ရလာကိုသွားချောင်းလည်းမသိဘူးမနေ့ခရေကထွက်သွားတာအခုထိပြန်မလာသေးလို့အဘအတွက်လည်းခက်တဲ့အရေးများရဲ့တိတ်လည်းစိတ်မပူနဲ့သမီးအိမ်မမပဲနေအခုတော့မိုးချုပ်တော့မယ်ညကျရင်အကြီးလေးလာအိပ်ပဲအခုတော့အိမ်ပြန်မထွက်နဲ့ဩခက်ကမကောင်းဘူးဟုတ်ကဲ့ကြီးလေးဒီလိုနဲ့ဦးငွေတောင်အိမ်ကနေပြောက်သွားတာတပတ်ကန်ရှိပြီညကလည်းနှလုံးရောဂါအခန့်ရှိတာကတည်းကမစားနိုင်မတောက်နိုင်ဖြစ်ပြီးတော့အဲ့ရတယ်မှလဲနေတယ်မမြခန့်ဘယုတ်မမြခန့်ဟဲ့အမောတကောနဲ့ဘာဖြစ်လာလဲလှမ်းပါမမြခန့်အဖေဦးငွေတောင်ဂျပန်တွေချစ်တဲ့ဆဲခံရလို့လက်တော့မှာပဲချွေးတက်အစဲခံရတဲ့သူတွေအကုန်တိတ်ကုန်နေတဲ့ဟင်တိတ်ကြရလားလှမောင်ရဲ့တိတ်ကြပါလေဗျဦးစက်ရွာကျော်ကလူတယောက်ပဲရှင်နေအဲ့ဒါမမြခက်ကိုလာပြောတာကျုပ်တကြီးစီကိုသွားလိုက်အောင်မေအော်အေးဟာအဖေဆုံးပြီဟုတ်လားမြခက်တတိထောင်မြခက်ဖခင်ရဲ့တရင်ကြောင့်မြခက်တယောက်နှလုံးရောဂါနဲ့ဆုံးမသွားချရတယ်အောင်တော်ဗျာနှမတော်လေးဟိုးအတိဘွားကဖခင်တော်ဆက်သူရဲ့ဆွဲလမ်းတွေကိုချုပ်ပေးခြင်းမာရီလူပြေကိုခိတခဏတော်ခင်ပြုတ်ပါလားမောင်တော်ဟိုးမောင်တော်စိတ်မချဘူးနှမတော်မောင်တော်တို့တာသနာဆောင်ရှောက်သူတွေဖို့လူပြေလူဘွားကိုခဏခဏတွားဖို့လဲမသိတော့ဘူးနှမတော်မသိဘူးမောင်တော်နှမတော်အတိဘွားကဖခင်ရဲ့ဆွဲလမ်းတွေကိုချုပ်ပေးခြင်းနဲ့မောင်တော်ခွင့်ပြုပေးပါမောင်တော်စီတုနနာကိုမပြုတ်ပေမဲ့နှမတော်စောရှင်တနာမျက်နှာညှုံငနေတာရက်တန်ကြခဲ့ပြီစီတုနနာနဲ့စောရှင်တနာတို့ကစကိုင်းတိုင်းကြီးရွာမှာတည်ထားကိုကြတဲ့ဇေယျတော်ရဲ့ဌာပနာတွေကိုစောင့်ရှောက်နေရတဲ့နဂတ်တိုက်ကနဂတ်ဆက်တွေဖြစ်တယ်စီတုနနာကနှမတော်စောရှင်တနာကိုအယံကိုချစ်ခနေမျက်နှာလည်းအညှိုးနှမခံမနဲ့ထားတော်မူတယ်အခုလေစောရှင်တနာကိုလူပြေကိုဆေးလုပ်ဖို့တဘောတူလိုက်တယ်။ဒါပေမဲ့နှမလေးဂရီတစ်ခုတော့ပေးရမယ်။ဘာဂရီလဲမောင်တော်။မောင်တော်ခွင့်ပြုမယ်ဆိုရင်ရတယ်။မောင်တော်ကိုမေးမသွားဘူးနဲ့လူလောကကိုရောက်ရင်အခြေဝဲမှမနေစေဖို့အတွက်သာသနာပြုဖို့နဲ့အစွဲလန်းချုပ်ပေးပြီးတာနဲ့ပြန်ခေါ်တာကိုခွင့်ပြုရမယ်။ဟုတ်ကဲ့။ဂရီပေးပါတယ်မောင်တော်။လူတယောက်အတွက်အချင်းတစ်ခုပြောက်ဖို့အချိန်တော်ယူရတယ်။နေမှာမွေးပြီးတော့မျိုးမှကြီးပင်းခဲ့တဲ့ဂျမအတွက်အကျင့်များစွာကို
အတော့ကိုပြင်ရမယ်မိုးလေးလာရင်ဤကြကွေးနဲ့လက်ဖက်ကိုတွဲဖက်တောက်တဲ့အချင်းကိုစီမပါပဲကြော်ထားတဲ့ထမင်းချော်နဲ့လဲဖို့ဆိုတာတိတ်ကိုခက်ခဲတယ်ဘဝဆိုတာဘာလဲကျမတိတ်ချာမသိခဲ့ဘူးတဖြည်းဖြည်းနဲ့သိလာမှထင်ပါတယ်ဇာတိမျိုးကိုရောက်ခဲ့တာ၃လပြည့်ခဲ့ပြီကျမမျိုးကိုလွမ်းနေတငယ်ချင်းတွေကိုလွမ်းနေရှုံတွေဘော့တွေမရှိတဲ့ကတ္တရာလမ်းကြီးကိုတရိရတယ်အခုတော့ရှုံတွေဘော့တွေနဲ့တိတ်ကိုယွန်းစရာကောင်းနေလို့ထင်မိတယ်တအိမ်နဲ့တအိမ်လှမ်းခွင်တော့မှအတန်900អော်ရမယ်အင်းချင်းမှလည်း90တောင်မပြည့်ဘူးမိုးလိမ့်နာနဲ့လေတဲ့ကိုစင်းကောက်ရိပ်ပြုံးနှုတ်ရှာချမ်းအာချမ်းနဲ့နှုတ်ချမ်းရှာရတယ်မလှကြီးညီသမီးစုလိုက်ပြာကဒီမှာမွေးတာဟုတ်ရလားအသားကြီးကလည်းမျော့သွေးဆုပ်ခံထားတဲ့အတိုင်းပဲလေတောင်ဆင်းနိုင်မှမထင်ပါဘူးအမေကတော့ဒီအတိုင်းပြုံးမပြုံးနေတယ်ဘာပြန်ပြောပြောခုံးတော့မပြန်တဲ့အမေတို့အချင်းတစ်ခုလိုဖြစ်နေပြီခနဲ့ပြောတဲ့အချင်းကိုကျမမကြိုက်ဘူးပြန်ပြောပြန်ရင်လေမိဘတွေမျက်နှာပြည့်ရလိမ့်မယ်ကျမငြိမ်နေတာပဲကောင်းတယ်လက်ထက်မှာစတုထတာမြမဖက်ဆောင်လေးကိုကမ်းပြီးတော့ခေါင်းရမှရှိတဲ့ဖျားကုန်းကိုထွက်လာတယ်လူကြီးတွေပြောတာကိုတခုံးစာကြားမိတယ်ဖျားကဖျားကုန်းကကျင်းစားမိနေတာတဲ့လုံခဲ့တဲ့အနှစ်တရာကျော်ကတိုင်းပြည်သူ့ကျုံဘွားကလွတ်မြောက်အောင်ဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်တွေဦးဆောင်ပြီးပြန်လည်တိုက်ထုတ်နေတဲ့အချိန်ကာလဖြစ်တယ်။ဂျပန်တို့လည်းချွေးတက်ဆွဲပြီးရတနာပေါင်းစုံရုံရင်ထွက်ပြေးတယ်။ချွေးတက်အဆက်ခံရတဲ့ထက်မှာကျမရဲ့အဖိုးလည်းပါတယ်။အမေကအဖိုးဖြစ်ကိုဟာသားတစ်ခုလို့ဒီနေ့အထိပြန်ပြောလို့ရှိတယ်။အဖိုးကဒီရွာရဲ့လူချမ်းသာတစ်ဦးဖြစ်ပြီးတော့လူကျော်တစ်ဦးလည်းဖြစ်တယ်။မလုတ်ချမ်းလည်းမလုတ်ပဲချွေးတက်အဆက်ခံရတဲ့အခါလူနှစ်ဦးကိုတစ်တာတလုံးစီတရားတယ်အဖိုးကကြာကြာမထနိုင်မနဲ့ပြန်ပြောတယ်လေးတယ်ဗျာကျုပ်ဆက်မထနိုင်ဘူးအဖိုးရဲ့စကားကိုနားလေတဲ့ဂျပန်တဦးကအတန်ကြာစဉ်းစားပြီးတော့အဖိုးကိုခဏရက်ခိုင်းတယ်အဲ့တော့ဂျပန်ကြီးကသူ့ဖနက်ကိုချက်ခါအဖိုးထနဲ့ဘက်ကတုတ်တင်းမှာတိတ်ပြီးတော့ထန်းစီတယ်ဗမာတချို့ကအဖိုးဖြစ်ကိုကြည့်ပြီးရေးတယ်အဖိုးကဘာတခေါမှဆက်မပြောဘဲနဲ့ဆက်ပြီးထန်းတယ်လန်ကီတဝက်မှာတော်လည်းရေးပေါ်အဖွဲနဲ့တွေ့ပြီးတော့ပြစ်ခတ်မှုဖြစ်ပေါ်တယ်ဟာဘာလို့អော်တာလဲပြီးလေကွာမပြီးနိုင်ဘူးဒီထဲမှာယတနာတွေပါတယ်အတူထမ်းပြီးအာဟောအခုချိန်မှာအတက်ကအရေးကြီးတာကျုပ်တော့ပြေးပြီဗျာအဖို့လဲအတက်တော့အသေးမခဏအနေရာတွေကနေထွက်ပြေးဖို့ကြိုးစားပေမဲ့ခြေထောက်ကိုတနက်မလို့အနည်းနာကတက်ပင်ပေါ်မှာတက်ပုံနေရတယ်အဖို့အကျွမ်းကျင်ဆုံးကတော့တက်ပင်တက်တဲ့လောက်ပဲမိမဖြစ်သူအဖွားနဲ့ရံဖြစ်တိုင်းသူ့ပင်မတက်ရတယ်။အဲ့ချက်ကပဲသူ့အတက်ကိုကယ်ခဲ့နိုင်တယ်။ရတနာတွေမတ်တဲ့လူကြီးရဲ့အဆုံးတက်ကတော့မတိုးဝင်စရာ။ကြည်စံနေကြတဲ့ကနေတက်တာကိုမရရအောင်ဖွင့်တယ်။အခဲမှာရှေးဟောင်းဖျားဆင်းတော်တကုန်းနဲ့တူရတနာများစွာကိုတွေ့လိုက်ရတယ်။ကျွေငွေတွေကိုလက်ကဆုပ်ခံပြီးတော့အပြော်ကြီးပြောင်းနေရှာတယ်။ဒါပေမဲ့နောက်ကရန်သူကိုတော့သတိမပြုတ်နိုင်ဘူး။ဂျပန်ကောင်းဆောင်ကနှစ်ပေလောက်ရှိပြီးခြုံထက်နေရတာသူရဲ့လေပင်စီကိုတိကနေရောက်လာတယ်။စိမ့်ဘရွန်နဲ့တူအဲ့လူရဲ့ကောင်တိကနေပြတ်သွားတယ်။ဖျားစိမ့်ဘရွန်လည်းထပိုင်းပြတ်သွားတယ်။အဲ့ဒီတိုက်ပွဲမှာတော်လန်ရဲ့အဖွဲ့ကအနိုင်ရပြီးတော့ချွေးတက်ဆွဲခံရလူထဲမှာအဖိုးတယောက်ပဲလွတ်မြောက်ခဲ့တယ်။ဂျေနနာတချို့ကတော့အဖိုးနဲ့တူပါလာတယ်လို့ပြောကြတယ်။အဖိုးကငြင်းလည်းမငြင်းသလိုလက်လည်းလက်မခံဘူး။အဖိုးကလူပေါ်ကျော်သမားဆိုပေမဲ့ဖျားတရားကိုယုံကြည်ကိုးကွယ်သူဖြစ်တယ်။ထပိုင်းကျုံနေတဲ့ရှေးဟောင်းဖျားဆင်းရတော်ကိုတော့ပင့်ဆောင်ပြီးပူဇော်တယ်။ဒါပေမဲ့ထပိုင်းကျုံတဲ့နေရာကိုဘလို့မှဆက်လို့မရဘူး။အခုဖျားကုံမှာပူဇော်ခံထားရတယ်။ဖျားကုံကမိုးကြိုးကွန်းတယ်လို့ပြောကြတယ်။ကျမတို့ကတော့ခလေးတယောက်ရဲ့အိယာယွင်းပုံမင်လို့သတ်မှတ်တယ်။လောဘကြီးပြီးတည်ဆုံသွားတဲ့အဖိုးချောင်းကိုကြားနိုင်လေစိတ်ထဲမှာဝမ်းနေတယ်လို့ခံစားမိတာအမှန်ပဲ။အိမ်မှာကောက်ဆိုင်သမားတွေစုနေပြီဆိုကျမနားမခဏရအောင်အော်ဟေးရေမောင်းနေလို့ကျမတယောက်တည်းဖျားကုံးမှာထိုင်ပြီးတော့စားကြက်လေးရှိတယ်မိစားကြက်နေတာလားရုတ်တရက်မို့လို့ကျမကြောက်မိတယ်အတန်လာရကိုလှည့်ကြည့်တော့အသက်ကြီးကြီးအဖိုးတယောက်အသက်ကအတော့ကိုကြည့်ပြီးတော့ခါလေကုန်းနေပြီအဖိုးအဖွားတွေနဲ့အတူတူမနေခဲ့ရတဲ့ကျမအတွက်အဖိုးနဲ့စကားပြောရတာကောင်းတယ်ကျမလည်းဖိုးဖိုးယူနေအဖိုးကိုပြန်လဲလက်ခံပြီးတော့စကားပြောပြတယ်ဟုတ်ကဲ့ဗို့အမှန်တိုင်းပြောရင်တော့တမိလေတဲ့ကိုမစိမ့်ညင်ဘူးစ
စာကြိုးစားရမယ်အမေအရွယ်နဲ့မလိုက်ပါလားဒါနဲ့မြေကိုအဖိုးအရင်ကမတွေ့မိဘူးဟုတ်ကဲ့ဖိုးတမီးတို့ကပြောင်းလာတာမကြသေးဘူးအဲ့ဒီဖိုးနဲ့ကျမစကားတွေအများကြီးပြောပြတယ်အကြောင်းအရာတွေဆုံးနေအေးကွယ်အချိန်လည်းမစောတော့ဘူးအိမ်ကိုဆော့ဆော့ပြန်နောက်နေ့ညနေဆောင်လေအဖိုးတို့စကားပြောကြမယ်ဟုတ်ပြီလားရတာပေါ့ဖိုးတမီးလည်းအဖော်မရှိဘူးနောက်နေ့မှဆုံမယ်တော့အဖိုးအေးကွယ်ကဲကဲကဲပြန်တော့ကျမလည်းအဖိုးကိုလက်ပြနှုတ်ဆက်ပြီးတော့အိမ်ကိုပြန်လာတယ်အိမ်ကိုရောက်တော့မိသားစုတွေစုံနေပြီထမင်းစားဖို့အတွက်ကျမကိုစောင့်နေကြတယ်ငပိနဲ့တို့စရာကစုံရဲ့ရေလုံးပြုတ်ငါးမိဖို့ဟင်းကိုကျမအချင်းသာမရနိုင်မိဘတွေစိတ်ချမ်းသာဖို့အတွက်ကျမဟန်ပြစားရတယ်ငပိကြီးကတော့ကျမလုံးဝမစားနိုင်ဘူးကြီးကျယ်တာမဟုတ်ဘူးတအိမ်လုံးကြိုက်တဲ့ငပိကြီးကိုကျမလုံးဝမကြိုက်ဘူးလူကြိုက်များတဲ့မြမအစားဆံငပိကြီးကကျမတို့တော့ဘေးဘွားကလေးကရံဖြစ်ထားတယ်လားရံသူလိုပဲကြိုးတဲ့ချိန်ဆိုလဲကျမအနံ့ကိုမခံနိုင်ဘူးငပိရေမကြိုက်တဲ့ကျမကဒါကအားနဲ့ချက်ဖြစ်လာတယ်ဒါနဲ့တမီပြပြသွားတယ်နော်တယောက်တည်းအဝေးကြီးကိုရှောက်မသွားနဲ့စားလဲကြိုးစားဟုတ်ကဲ့ဖခင်ကုန်းနဲ့နွားတင်ကုန်ပြီးတော့ကောက်ရုပ်ပုံနာမှာတမဲအမြင်ရှိတယ်ကျမစကားကြောင့်အားလုံးကရဲတယ်ကျမအမြန်ပြောတဲ့စကားရွာကိုရောက်ခဲ့တဲ့ကဖခင်ကုန်းနွားတင်ကုန်နဲ့ကောက်ရိုးပုံကကျမအတွက်နေရာတွေအမှန်မှာရွာလို့မခေါ်ထိုက်ဘူးလူမသိသူမသိကွင်းမီတစ်ခုသာဖြစ်တယ်တဖြည်းဖြည်းနဲ့အိမ်တွေများလာတယ်ဒီလိုနဲ့မနက်မိုးလင်းတာနဲ့စောစောအိမ်ရထားပြပြီးတော့ဖော်ဖော်ရွေစကားပြောတတ်လာတယ်အဖိုးစီကလည်းကျမဘဝတူတာများစွာရရှိလာတယ်မေကြီးတမီးဖျားကုန်းမှရှိမယ်နော်မုံမချုပ်ခင်ပြန်လာမယ်တိတ်လေမုံမချုပ်စင်တဲ့တမီးဟုတ်ကဲ့ပါမေကြီးဒီလိုနဲ့နှစ်တွေကြာခဲ့ပြီကျမတက်လေနောက်တလားဆို18နှစ်ပြည့်တော့မယ်အဖိုးစီကဒီနေ့တမိုင်းကြောင်းတွေကြာတယ်ရုတ်တရက်အတန်တချို့ကိုကြာနေရတယ်နှမတော့လူပြည်မှာတိတ်ကြကြနေလို့မဖြစ်တော့ဘူးအမြင်ပြန်လာပါတော့ဟင်ဘာတွေပြောနေရလဲမိဘာဖြစ်လို့လဲဟင်တမိပြန်တော့မယ်အေးသတိထားသွားအောင်တော့မီးကျမအိမ်ရောက်တာနဲ့အိမ်ရထဲမှာလှိမ့်လိုက်မိတယ်အိပ်ပျော်တော့မှမသိအိပ်ပျော်သွားတယ်နှမတော်ဆောရှင်တန်းတာမောင်တော်ခေါ်တာကြားရတာဘာတူလဲကျမနမယ်ဆောရှင်တန်းတာမဟုတ်ဘူးသိပါတယ်အခုမောင်တော်အပြစ်ဒဏ်ခံနေရတယ်တိုင်နှန်းကိုနှမတော်ပြန်လာမှဖြစ်မယ်ဒီရည်စင်ကိုတောင်းလိုက်ပါဒါဆိုမှန်ညာတချို့တိလာလိမ့်မယ်နှမတော်ကျမငင်းဆန်လို့မရဘူးအလိုလျောက်ရည်ကိုတောင်းလိုက်မိတယ်နောက်ထပ်ထူးဆန်းတဲ့ပုံရည်တွေကကျမခေါင်းထဲမှာပြေးသွားနေတယ်နောက်ဆုံးမှာကျမကငကတိုက်ကလာတဲ့တိုက်ဆောင်တူဦးပြင်တေဆုံးမိမကျွတ်တဲ့ဖခင်ကိုအစွဲလန်းကိုချွတ်အောင်လုပ်ပြီးရန်အတွေ့အကြုံအားလုံးကျမသဘောပေါက်လာတယ်။အစွဲချရမယ့်သူကကျမအမြဲတမ်းအဖော်ပြင်စကားပြောတဲ့အဖိုးပဲ။အတွေ့အိမ်မက်တွေကကျမလှန်လို့လာတယ်။ကျမလူဘွားမှာပြောတယ်။ဒါပေမဲ့မောင်တော်စီသူကျမအတွက်နဲ့ပြစ်ဒဏ်ခံနေရတာမို့လို့ကျမတိုက်နှန်းကိုပြန်မဖြစ်တော့မယ်။တမီးလေးမျက်နှာမကောင်းဘူး။နေမကောင်းဘူးလားမဟုတ်ဘူးမေတမီးအဝေးကိုသွားရမယ်အမေဝမ်းမနေရဘူးနော်ဟာပောက်ကြရတွေမပြောရဘူးလေတမီးအိမ်မှာဒီနေ့တမီးလေတဲကိုဆင်းမယ်ဟာအမေမျိုးတက်ပြီးထူထွေးရမယ်တမီးကလေတဲကိုဆင်းမယ်တဲ့ဟာကိုလေးတို့ဝါအောင်စားထားကြပါနောက်ဆိုနောက်လည်းစားမှာပဲကြော့မြော့တတိတိကန်ကြည့်ဟာငိုမှာနော်ဒီလိုနဲ့ကျမနေရည်ကိုကုံဆောင်လာတယ်။တပတ်ကကျမအသက်16နှစ်ပြည့်တော့မယ်။ဖြစ်နိုင်မယ်ဆိုရင်ကျမအချင်းတွေကိုစွဲဆန့်ထားခြင်းနဲ့ဒါပေမဲ့မဖြစ်နိုင်တော့ဘူး။ရုတ်တရက်ကျမအခုတလောခဏကိုအားနေတယ်လို့နှလုံးအောင်လာတယ်။တမီးချောင်းဆိုးပြန်ပြီလား။မြို့တက်ပြီးစီကန်းကိုတော့ရအောင်။ဟင်းတမီးတက်တာတော့မှာပါ။တမီးအားလုံးကိုတောင်းဆိုစရာရှိတယ်။ပြောလို့တမီးတပတ်ကတမီးမုန်းနေမှာဖုန်ကြီးငါးပါးပင့်ပြီးတော့တရားနာခြင်းနဲ့ဧည့်သည်တချို့ကိုလည်းဖိတ်ပေးရမယ်နော်ရတာပေါ့ကိုလေးကမြို့တက်ပြီးတော့ကိတ်မှုမှာပြီမယ်အမေတမီးစေးစားမှားတလားပဲနော်အခုတလောရင်ကျက်တယ်လို့လုံးဝပုံစံပြောင်းသွားတယ်နောက်ပြန်ပြီးလမ်းလျှောက်ထောက်အောင်မယ်အမေလိုက်ခဲ့မယ်လीမလိုက်ပါနဲ့ဒီနာတင်ခဏနေပြန်လာမယ်ကျမဖခင်ကုန်းစီကို
ခြေလန်းနဲ့နှစ်ခွေးဆောင်နဲ့လျှောက်လာတယ်။ဝမ်းနေချင်းခုံးငွေတွေကတမနာမှာဝဲပြန်နေတယ်။အဖိုးထွက်လာခဲ့ပါ။မီးမနာတာကြလို့မျောလိုက်ရတာ။အဖေဟင်မီးဘာဖြစ်တာလဲ။တမိမြားခက်လေးအဖေအသိဝင်မှာတော့အဖေရဲ့အဆွေတွေကျွတ်ပါတော့။ဟင်ဘာလို့လဲ။တမိကမြားခက်ဟုတ်လား။အဖေငွေကြွေးတွေကိုဆွဲလိုက်တာရက်ပါတော့။ဒီဘွားကြီးမှာပဲခိုးအောင်မနေပါနဲ့။အဲ့မှာတမိလေးအဖေအစွဲလမ်းနေလေမထားချင်တော့ဘူးအဖေထီးကျန်နေခဲ့တာရှင်းနေရွယ်ကောင်းမလေးတယောက်ကအဖေကိုမြင်တွေ့နိုင်ခဲ့တာဒီကလေးကအဖေတမိလေးမြတ်ခန့်စိတ်ချပါနော်အဖေဒီဘွားရဲ့အစွဲတွေချွတ်ရမယ်တပတ်ခါအဖေအတွက်တမိကောင်းမှုကုသိုလ်တွေလုပ်ပေးမယ်သာတို့ခေါ်ပါနော်အဖေအဲ့မှာတမိလေးတချို့ခွဲခွာခြင်းတွေကအရန်ကိုဝမ်းနဲ့စရာကောင်းတယ်မင်းရှင်ရဲ့ပိန်လာလိုက်တာမင်းမကောင်းတာများမြို့ကိုတက်ကူရမလေးဘာမှမဖြစ်ဘူးငါနောက်နေနေနဲ့တူတူညွတ်တက်ပြီးတော့တက်ကတော့မတက်နိုင်တော့ဘူးငါတောင်းမှပါတယ်လိပ်ပြဘာဖြစ်လို့လဲနင်းကတိပေးထားတယ်လေငါတို့ရဲ့ယူပါလေးတိုးတက်ဖို့ငါတို့ပညာတက်ကြီးဖြစ်ရမယ်ဆိုအေးမာငင်ငါစာပညာတက်ကြီးဖြစ်ရမယ်ဟဲ့ကလေးတွေစီရတော့ကြွားလာပြီအတိတ်ဘဝကတော်ဆက်ခဲ့မှုတွေမိခင်ဖခင်တို့လည်းအမြပေးပါသည်သာဓုအင်းကြီးဖြူအောင်ရောပစိုးကိုပို့ပြီးတော့ကျမကိုလက်ပြနှုတ်ဆက်သွားခဲ့တဲ့ကျမရဲ့အဖေကျမတာဝန်ကျေခဲ့ပြီတမီးဆုလိုက်ပြတမီးခေါ်တဲ့နဲ့ဝိရရက်ကိုကျမရောက်ရှိသွားတယ်ဒီလိုတန်ရောစဲနှောင်းဖွဲ့တွေကိုလည်းကျမမလိုချင်တော့ဘူးနှမလေးဘလို့လဲမျက်နှာမကောင်းပါလားမဟုတ်ပါဘူးမောင်တော်လူဘွားရဲ့အနောင်ဖွဲ့တွေကနာကျင်ရလို့ဝမ်းနဲ့မိကြပါဗျာ။တန်ရုံးစိန်ကျိုးကခိုင်မာတာကိုခဲ့ပါ။ကိုယ့်ရဲ့တာဝန်ပဲကြည်အောင်ထမ်းမှာတော့ဘာသာသာသနာအတွက်စောင့်ရှောက်ရမှာကမောင်တော်တို့ရဲ့ပထမအဦးဆုံးတာဝန်ပဲမဟုတ်လား။ဟုတ်ပါတယ်မောင်တော်။နှမတော်လေးလူပြည်ကိုလည်းမတော်တော့ဘူး။မောင်တော်နဲ့တူတိုက်နှန်းကိုစောင့်ရှောက်မယ်လို့ခရီးပေးပါတယ်။မောင်တော်မောင်တော်ဝမ်းသာလို့မဆုံးပါဘူးနှမတော်။ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပြာလောကဇနံပြီဆုံးပါပြီ။နောက်ထောင်သမိတ်ဆွေများလည်းကိုစိတ်နှဖျားချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ။မင်္ဂလာပါခင်ဗျာ။မောအစင်းလေးကနေပြန်လဲကြိုးစုံလိုက်ပါတယ်။ဒီညတင်ဆက်ပေးမယ့်ပြာလောကဇနံကတော့စာရေးသူဝဏ္ဏသူရွှေဘုံမာရဲ့ဝတ်ပိတ်တာနဲ့တညတာဆိုတဲ့ပြာလောကဇနံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ကျွန်တော်ကပဲခူးတိုင်းတာယာဝရီခရိုင်စစ်ကွင်းမြို့နယ်ညောင်ကုန်းရွာမှာအိမ်အောင်ရသားကြနေတဲ့အမဖြစ်သူတာအုံမီဖွာတာကြောင့်ရောက်နေစဉ်ခါခါဖြစ်တယ်။ဆရာတုံတိတိခေါ်တဲ့တညောင်ကျွန်တော်ကိုခေါ်တယ်မထင်မိတာကြောင့်လက်မကြည့်ခဲ့ဘူး။ခေါ်တဲ့သူကမကြဘူးတဲ့နဲ့ဆရာရွှေနာမည်တက်ပြီးခေါ်တာကြောင့်ကျွန်တော်လန့်သွားတယ်။စက္ကနဲ့လက်ကြည့်တော့အသက်35နှစ်အရွယ်အကိုတယောက်ဖြစ်နေတာကိုတွေ့လိုက်ရတယ်။ဟုတ်လေအကိုစိတ်မရှိပါနဲ့ဗျကျွန်တော်ကိုသိလို့လားပြီးတော့ကျွန်တော်ကဘာကောင်းမှမဟုတ်လို့အဲ့လိုကြီးမခေါ်ပါနဲ့လားဟာဆရာကလည်းဆရာကစာရေးဆရာမဟုတ်ဘူးလားကျွန်တော်ကစာဖတ်ပရိသတ်တယောက်ပါဆရာစာရေးမရေးတော့လေကျွန်တော်ကမှတ်မိပါတယ်ဆရာရဲ့အကောင့်ဖရန့်နေမှာကိုစောစရာကျွန်တော်ပဲဆရာပုတ်တော့ရှက်လို့မခေါ်ခိုင်းမိကမှဆရာတွေကြီးမုံမုံခေါ်ပြီးတော့ရှင်းပြနေတော့ကျွန်တော်ကမင်းကိုတားယူရတယ်ဆရာပုံတွေမြင်ဘူးလို့အပြင်မှာလဲတရုတ်ပါလာလို့ទីလိုက်တာ ਨੇ လာမိကြည့်တာဆရာစာတွေပြန်ရေးပါလားအားပေးသူတယောက်ရှိနေရင်တော့လေးစားသမှုနဲ့ရေးပြပါဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်ပြန်ရေးပါမယ်ပြန်ရေးဖို့လဲစူးစမ်းနေပါတယ်ဆရာရေးမယ်ဆိုရင်တော့ကိုတို့လေးတခုပြောပြမယ်ဟာတိတ်ရတာပေါ့ဗျာကျွန်တော်ကရောင်းလည်ဖြစ်နေတာကြာပြီဆိုတော့အကိုပြောပြတဲ့အကြောင်းလေး ਨੇ စာရေးမယ်အခုကြုံတော့အိမ်လေလိုက်ပါလားဆရာကျွန်တော်တို့ရောက်မှာတော့လက်ဖက်ရည်ဆိုင်တွေဘာတွေမရှိတော့အားတော်နာတယ်ဒီမှာပဲပြောလို့မရဘူးလားလာပါဆရာစိုးကိုဆွဲကောသွားတော့ရေကြင်ကျင်းနဲ့ကျွန်တော်ပါသွားတယ်ကျွန်တော်စာဒီကစစ်ကွင်းကဗျညောင်ကုန်းရွာသူနဲ့အိမ်တော်ကြတော့ဒီရွာမှာပဲဒိုးတူပေါင်းပဲကြုံရကြကန်လောက်ကန်စားတောင်းနေတာအသက်25နှစ်နဲ့အိမ်တော်ကြပြီမဲ့ကျွန်တော်ရောက်ဖားတွေကတော့တငယ်ချင်းပေါင်းပေါင်းထားတယ်ဆောင်ပေါက်ပြီးဆိုရင်
ကျွန်တော်တို့ရွာမှာတောင်ပေါ်ကိုလှည့်နေသွားပြီးတော့အိမ်တိုင်းခြံစည်းရိုးတိုင်းထင်းလှုပ်ဖို့ရာကို့အဖွဲ့နဲ့ကိုသွားကြတယ်။ဒီနေ့မှာတော့ထင်းခုတ်ပြီးပြန်လာအတူပါလာတဲ့ကျွန်တော်ရောက်ဖားနေတဲ့သူအရင်တောက်လာဖြစ်တယ်။မနေ့ကလေးကတောင်ပေါ်ကနေတောက်လျှောက်လှိုင်းမောင်းလာတာမို့လို့နေလဲဝင်ပြီးလို့လာတော့ခရီးတာနေပြီ။နောက်နှစ်ရွာဆိုရင်တော့ကျွန်တော်တို့နေတဲ့ရွာကိုရောက်ပြီးနွားသိပ်ချစ်တဲ့ရောက်ဖားတွေကသူတို့နွားတွေကိုအနာပေးနေငမူယူနေလေလံပေးကကတဲ့နေပေးမှာအပေါ်သွားကြတယ်။ဒီလန်းဒီခီကကျွန်တော်တို့အတွက်အခောက်ပေါင်းမရေတော့နိုင်အောင်သွားလာဖုံးနေတာမလို့ရိုးနေပြီလို့ပြောရမယ်။ပြဿနာကရောက်ပါနှစ်ယောက်ကလှဲရှိရကိုပြန်မလာသေးတာကြောင့်ကျွန်တော်လည်းချလိုက်နဲ့လိုက်သွားတယ်။ဟိုရောက်တော့တကောင်းသားနှစ်ကောင်ကလမ်းဘေးမှာထိုးအိမ်နေရတွေ့ရတယ်။ကျွန်တော်ပဲမျက်စိမှားရလားမိုးနေတာလားမသိတော့ဘူး။ကျွန်တော်ရောက်ပါနှစ်ယောက်ရဲ့ကိုယ်ပေါ်မှာအမဲရောင်အမွှေးမြင့်နေဖုံးနေတဲ့လူလိုလိုမြောက်လိုလိုကောင်ကြီးကကိုကိုခွာနေထားတာတွေ့လိုက်ရတယ်။အော်ဒါကြောင့်သူတို့တွေမထားနိုင်တာလို့ကျွန်တော်ထင်လိုက်မိတယ်။ဟဲ့လူခမည်းဘာလုပ်တာလဲ။ကျုပ်ညီတွေကိုခမည်းအကောင်ကြီးတယ်ဆိုပြီးတော့အနိုင်မကျင့်နဲ့လေ။မိုးနေတဲ့လူကိုအနိုင်ယူတာတိတ်ကုံယူနေလား။အဲ့ဒီကောင်ကြီးကဘာမှပြန်မပြောဘဲနဲ့ကျွန်တော်ရှိရာကိုခက်ဆန်းသိမ်းကြည့်ပြီးတော့ပျောက်သွားတယ်။အဲ့တော့မှကျွန်တော်လည်းကြောက်ရကောင်းမှန်တိတ်လာပြီးတော့ရောက်ပါနှစ်ကောင်ကိုအတင်းတွဲပြီးတော့လှဲရှိရာကိုပြန်ခေါ်လာတယ်။တောက်ထားတဲ့အရှင်ကြီးတော်ပျောက်သွားတယ်။ချွေးစည်းတော်ထွက်လာတယ်။နှမပေရောက်ပါနှစ်ယောက်ကတော့လှဲပေါ်ပြောင်းတာနဲ့တရှိရှုနဲ့အိပ်ပျောက်ကုန်တယ်။ကျွန်တော်လည်းစူးစမ်းပြီးတော့အိပ်ပြလိုက်တယ်။မနက်မိုးလင်းတော့ညကနေရဖြစ်တဲ့ကတဲ့မိကိုမယောင်မလဲသွားကြည့်တော့အခောင်းကြီးတစ်ခုရှိတာတွေ့ရတာမို့လို့အဖြစ်ပြအားလုံးကိုကျွန်တော်သဘောပေါက်သွားခဲ့တယ်။လက်ဆက်တော့အခောင်းဆွဲသေးရင်တွေ့ခဲ့တာဒါတွေမကသေးဘူး။နောက်တစ်ချိန်ကိုလေးကြုံတွေ့ရတဲ့ဖြစ်ကတကယ့်ကိုစိတ်သိမ်းထားစရာကျွန်တော်ရောက်ပါနှစ်ယောက်တည်းကအငဲကောင်ကမေတ္တာမျှနေတဲ့မင်းကလေးတယောက်ရှိတယ်။ကောင်မလေးကရွာနောက်ဖက်ဖုံးရင်ကြောင့်နဲ့ကြက်ရချက်မှနေတာ။သူတို့တွေညာဘက်ချင်းတွေ့တဲ့အခါရောက်ပါငယ်ကကျွန်တော်ကိုအရင်နဲ့မျှပြီးတော့အဖေါ်ခေါ်သွားလေးရှိတယ်။ဖြစ်ပြကတော့အဲ့လိုချင်းတွေနဲ့ကြုံရဆုံရတာ။မေဝင်သွားပြီမို့လို့ကြီးလက်တော်ရွာနေမှာကိုဟာကိုကိုလှည့်စိတ်မိလေးတွေကကိုဒီကိုကြနဲ့လင်းလာတယ်။တကြီးခေါင်းချချင်ရောက်တော့ရောက်ခငယ်ဖြစ်သူကခလေးထင်းနေတဲ့ကျွန်တော်ကိုလာခေါ်တယ်။ဇနီးဖြစ်သူကလည်းလိုက်သွားဆိုတဲ့သဘောနဲ့မင်းငေါ်ပြတာကြောင့်ကျွန်တော်လိုက်ပါသွားခဲ့တယ်။တရွာလုံးတိတ်ဆိတ်နေချိန်မှာရီစာတနာသူတို့ဖို့တွေ့ဆုံကြဖို့အချိန်ခံကောင်းဖြစ်တယ်။ရွှီဗျန်းဆိုတဲ့တဲ့နဲ့တူသူတို့ဟာသူတို့တော့ဟုတ်နေတာပဲ။တယောက်ကလေချွန်ခေါ်တော့တယောက်ကထမင်းအဖုံလက်ကလွတ်ကြတဲ့နဲ့အချက်ပေးတယ်။သူတို့တွေတွေ့နေချိန်မှာရောက်ဖငယ်ဝယ်ပြီးခဲ့တဲ့အရက်တလုံးကိုစိတ်နဲ့တောက်ပြီးတော့ကျွန်တော်ကြီးတွေကဖုန်ကြီးချောင်းဘက်ကိုရောက်သွားတယ်။ချောင်းရဲ့နောက်ဘက်မှာနှစ်ကုန်းစင်နှစ်စင်တတိလေးတွေအများကြီးရှိတဲ့ညောင်မင်းရှိတယ်။နှစ်စင်ရိုးရတင်ကြတဲ့နေရာဆိုလဲမမှားဘူး။နှစ်စင်ကုန်းရဲ့ဘေးမှာရေမြောင်းတစ်ခုရှိတယ်။အဲ့ဒီရေမြောင်းနေရာကိုကြည်နေနဲ့ခြုံတွေကြားထဲကနေလှလှရွရနဲ့ထွက်လာတဲ့မဲမဲအကောင်ကြီးတစ်ကောင်ကိုလာရောက်ခတ်မမိန်အောင်မှာမတဲမကွတွေ့လိုက်ရတယ်။အစကတော့ဘသူအိမ်ကဝတ်တိုးကြီးလွတ်နေပါလေ။ငနေကမတ်တကြီးထားတော့နှက်စင်နေပေါ်ရှိတဲ့စားဆရာတချို့ကိုယူစားတယ်။အဲ့ချိန်မှာဘာကြောင့်မှမသိဘူး။ကျွန်တော်ချက်သိန်းနေတစ်ဖက်မြန်ထလာတယ်။ကျွန်တော်ရှိတဲ့နေရာနဲ့နှက်စင်ကုန်းနေရာကြမှာဝတ်တကမြင်မှမသိအောင်အိုတိုင်းခမင်းမြင့်လေးကကားထားတယ်။ဒါကြောင့်မမဲကောင်ကြီးကိုမြင်ရတယ်။ကျွန်တော်ထိုင်ကြည့်တာကိုသိသွားတယ်ထင်တယ်။မတက်ရက်နေပြီးတော့ဒီဘက်ကိုလှည့်လာတယ်။အကောင်ကြီးကလည်းနှစ်ဆပို့ကြီးလာချိန်မှာကျွန်တော်ခေါင်းနှက်ဖက်နဲ့ကြီးလာတယ်။ကျွန်တော်ကြားမှုထားတဲ့ပရစာပေတွေကလို့တော့ဖြတ်ခနဲဆိုရှေ့ကိုရောက်မလာပေမဲ့သူ့ဆိုင်ကြည့်နေတာကိုမရေတရေကြည့်ပြီးတော့အရက်တလုံးဘလို့ကုံသွားမှန်းတော့မသိတော့ဘူး။အဲ့ခါမှပဲတစ်ချိန်လုံးမင်းနေခဲ့တဲ့တန်ဖိုးတွေခါတော်ကြီးကိုစိတ်ထဲကနေတစ်တင်ကောင်းကောင်းနဲ့ရွက်လိုက်မိတယ်။အရက်သမားပါဇက်ကထွက်လာတဲ့ဖျားစာဆိုပေမဲ့နှစ်ကောင်းမြောက်ရွတ်ပြီးတော့သူ့ကိုပြန်ကြည့်မှာသူကအကောင်ကြီးကြီးကနေပြန်သိသွားတယ်။မူလာရွယ်ပင်ရောက်လာချိန်မှာတော့ဒင်းကနားကိုပိတ်ပြီးတော့ဝူးဝါနဲ့အော်ပြောနေပေမဲ့ကျွန်တော်ကလုံးဝမရက်ဘူး။အော်တန်ကြီးကလည်းဝတ်တီအတက်ငင်ငန်ကြီးမှာကြောက်လန့်နေကြအော်ဟစ်တဲ့အတန်မျိုးအတန်ကောကကြောက်စရာကြီးမလို့ဖျားစာကိုပဲငုံမိရွတ်တဲ့ချိန်မှာကျွန်တော်ပခုံးကိုတယောက်ကလာကင်တာကြောင့်အောင်မလီအမီလိုတော့အော်လိုက်မိတယ်။ရောက်ဖားငင်ကသူ့ချင်းတွေ့ပြီးပြန်လာမှာကျွန်တော်ကခေါင်းကြီးငုံပြီးတော့မုံမုံနဲ့အိပ်ပျော်နေတာထင်ပြီးတော့
လှုပ်နှုတ်လိုက်တာဘဝမှာအကျွေးရှင်နဲ့မိမပီးရင်တစိမ့်သူတွေရဲ့စိုက်ကြည့်ခြင်းကိုခံရဘူးသလားမေးရင်ပြောပြလိုက်ချင်ပါတယ်ဟဲ့နော်ရုံးမှာကွာတော်တော်လေးနေုံမိုးတီမြတ်သားမိုးဆိုတဲ့အတိုင်းမိုးလေဦးကြတဲ့နေုံလားမှာနှမလောက်ကောင်းကောင်းရွာခဲ့တာကြောင့်တနွေလုံးပကြအနေနဲ့လယ်မြေထဲမှာရေကွက်ကလေးတွေကနေရာယူနေကြတယ်လယ်မြေရေဆက်ဆက်တွေကြမှာတော့စိမ့်စိမ့်ဆော့ဆော့အပင်ငယ်လေးတွေကဟိုတစုတတီစုနဲ့မြေပြင်ပေါ်မှာထိုးထွက်လာနေကြတယ်လေကွင်းတွေပေါ်ရံဖန်ရံကဖျက်တိုက်လာတဲ့လေကလဲထုံတွေရဲ့လေသမားတွေအတွက်အပန်းဖြေစရာတစ်ခုလိုဖြစ်နေပါတယ်ထုံမေးသားမြေကွက်တွေကနေထွက်လာတဲ့ပိုးကောင်တွေကိုအစအဖြစ်ရှာဖွေစားတောက်နေကြတဲ့ငှက်တွေကလည်းကြည်ကြည်ကြကြနဲ့ပြန်တန်းနေကြပြန်နေပူပြင်းလာတဲ့နေရာအောက်မှာကိုအုံးမောင်တို့ထွန်နေရတဲ့မြေသားကလည်းအပေါ်ရံမြေသားလိုပျော့တယ်လို့နဲ့နတ်လီမာလေးဖြစ်လာတယ်ကိုမြေကိုရောင်မလို့သာလောက်ကန်နေရတယ်ကြာလီစိတ်ပြက်လေးဖြစ်တယ်ဟာကွာကျိုးတော့ပြန်ပြီနောက်တစ်ချောင်းဒီနွားတွေကလည်းတေချာကိုမယုံဘူးကဲ့ကွာကဲ့ကွာထဲသွားတွေကမကြာခဏကျုံးနေတာကြောင့်ကိုအုံးမောင်ဒေါသတကငယ်တိတ်ကိုရောက်လာတယ်ကိုအောင်မလို့ပဲဒိနာဝင့်ကျင်ကလေသမားတွေလည်းနေကလည်းပူသူတို့လိုတလောက်ခီးကမပေါက်တာကြောင့်နွားတွေကပဲတန်ကျင်ကျင်နဲ့ငေါက်ငန်လိုက်ရိုက်လိုက်ခိုင်းနေတာကိုတွေ့ရပြန်တယ်နေုံလားကိုချော်လို့ဝါတော်ဝင်လာပြီထူးဆန်းစွာနဲ့ပကိုးတိုင်းနောက်ချမ်းညောင်ရှိရွာလေးမှာမိုးလုံးဝရွာမလာဘူးဒီနေ့လည်းမရွာဘူးထင်တယ်ကြဲကြဲတောက်ပုံနေတဲ့နေမင်းကြီးကိုမှုတ်ကြည့်ပြီးတော့စိတ်ပြက်စွာညှဉ်းပြလိုက်သူကမအေးတယ်ချင်းငွေတွေယူပြီးတော့လဲဆိုင်နေရတဲ့သူမလေအတွက်မိုးကအရေးကြီးတယ်မြည်ရင်နဲ့မြောင်းတွယ်ဆိုက်ရအောင်လဲလဲနဲ့မြင်းနဲ့ကအလှန်ဝဲတယ်လဲကွက်တွေကိုကြည့်လိုက်တက်ပြင်းရှည်ကြီးချလိုက်နဲ့လဲထုံးနားနေရောက်ကြဖြစ်သူကိုအုံးမောင်ရှီယာကိုပြန်လာရင်းနဲ့ကတဲ့မိမတွေ့တဲ့ကစုံရတစ်ချို့ကိုခုလာတယ်အေးတင်ကစုံရရလာခဲ့လားရပါတော့သူတို့လဲရင်မရတော့ငုတ်တူလေးတွေပဲပေါ်နေတာမေးတင်ကထမင်းစားမလို့ပြင်နေတဲ့ယောက်ျားဖြစ်သူကိုကစုံရွက်တွေကံပင်းရင်နဲ့စောင်းထားတဲ့ခမောက်ကိုချုပ်ခါရက်ခတ်နေတယ်။ဒါနဲ့အိမ်မှာဆန်ရောကြံသေးတာအေးတင်။ဝမ်းစာကတော့တက်သားစီထဲမှာနှစ်တင်းခွဲလောက်ကြံသေးတယ်။ဟိုဟာကတော့မေးတင်ဆက်မပြောဘဲနဲ့ယောက်ျားဖြစ်သူမျက်နှာကိုလှမ်းကြည့်တယ်။စိတ်မရှိတဲ့ကိုအုံးမောင်ကဘာလဲဟာဟိုဟာဆိုတာ။ရွာတွေကတက်ကြီးဖိုးဖွားတွေကိုလှုပ်ဖို့ဆန်းကနဲနေပြီတော့မချစ်မရဲပြောချလိုက်ပေမဲ့မကြခင်အစဲခံရတော့ဖြစ်ကြောင်းမအေးတင်သိနေတယ်။ဒါပေမဲ့သူထင်တယ်လို့ဖြစ်မလာပဲနဲ့ယောက်ျားဖြစ်သူကလေတန်အေးအေးနဲ့ပဲဒီမအေးတင်တို့တွေအတိတ်ကဒါနာမရှိကြလို့အခုဘဝမှာလူဖြစ်ရတော့ပင်ပင်ပန်းပန်းနဲ့ရုံးကန်ရမှထမင်းစားနေရတာနင်သိရလားသိပါတော့ကျုပ်ကမှတော့ထပ်ပို့ပြီးတော့ကုတလို့သိတယ်အခုကကျုပ်တို့တောင်စားဖို့နည်းနေလို့ပြောပြတာအေးတင်အိမ်ပြန်ရောက်ရင်တို့စားဖို့တွေကသုံးပုံတစ်ပုံခွဲပြီးတော့လူကြီးတွေကိုပေးလိုက်ကြလာအင်မာတော့ဒါနဲ့ကျမသားလေးမောင်သိန်းကောင်ကြောင့်ရောဘာသတင်းကြားသေးလဲကိုယောက်ျားဖြစ်သူစားတော့ပြီးတဲ့အိုးခော့ပကံတွေကိုကြင်ချင်းကြောင်းနဲ့ပြန်ထည့်သိန်းစိန်ကနေအိမ်ကနေထွက်သွားတဲ့တားငယ်ကိုတတိရတာကြောင့်မအေးတင်ကကောင်းမေးလိုက်တယ်သူ့ဘာကြီးငါ့ကိုတဝင်းဝဲကတော့စားနဲ့လူကြုံပါလိုက်တာပဲငါတို့သားကအခုဆိုစေးပညာမှာအတော်ကိုထက်နေပြီတဲ့ကျမသားလေးကအတင်းလိုက်ချင်လို့သာထည့်ပစ်လိုက်ရတယ်ဘလို့မှစိတ်မချဘူးမအေးတင်ကပြောရင်းနဲ့ငုံချလိုက်တာကြောင့်ထမင်းစားပြီးခဏမှိတ်မယ်လို့တွေးထားနေကိုအုံးမောင်လည်းနားဖို့မခံနိုင်တာနဲ့ကိုင်းခုတ်ဓာတ်ကိုယူပြီးတော့တဲကနေထွက်လာတယ်ငိုပြီးကြံနေခဲ့တဲ့မယားဖြစ်တဲ့ကိုလည်းအပြစ်မပြောရဘူးသူ့အကိုတဝင်းခွဲကမိမိတို့ညောင်ရှိရွာနဲ့ဆက်သုံးမိုင်လောက်ဝေးတဲ့မြို့ပေါ်မှာတိုင်းဆေးကုတ်ပြီးတော့အသက်မွေးတယ်လုံခဲ့တဲ့တောင်းတဲ့ကရွာပြန်လာချိန်မှာတာဖြစ်သူကအတင်းပူစာလို့အကိုကြီးတောက်တူမရခိုင်းမှုရာသူထည့်ပေးလိုက်တယ်။အတွေးလုံနေနဲ့သတိဝင်လာလို့ကြည့်လိုက်တော့တဲနဲ့နှစ်ခေါ်တသားလောက်ဝေးတဲ့ဝါတော်လေးနောက်ကိုရောက်နေပြီ။ဝါတော်ကလည်းအရင်လိုစိမ့်စိမ့်ဆူဆူမဟုတ်တော့ဘူး။သုံးနဲ့လောက်မရွာတဲ့မိုးကြောင့်တချို့တစ်ပင်တွေက6,600နေပြီ။ပြီးတော့မိဝါခုံမလို့ဒေါ်တွင်မိုင်ထီတုံးမလာရင်တော့မြင်လိုက်ရတဲ့မြင်ကွင်းကြောင့်အသွေးစားတွေပြတ်ပြီးတော့ကြက်တွေသေးသွားတယ်။သူမြင်လိုက်ရတာကဝါတော့ကိုပတ်ပြီးတူးထားတဲ့ညောင်ကြီးတစ်ခု။ညောင်ပတ်လင်မှာလည်း
စိမ့်စုံနေတဲ့စဖားကင်းကြီးကတက်မြောက်တစ်ခေါက်လောက်ရှိတယ်။သူကြည့်နေတော့မှပဲကောင်းကင်ကနေမိုးရီရွာလာတယ်လို့နေရတပင်အောင်ဝင်ခေါ်လိုက်ရတယ်။ထူးဆန်းနေတာကမိုးရီဒီနေရာကိုကြည့်ရတာမိုးကပုံမှန်ရွာနေတယ်။ဒါပေမဲ့မိုးရီကညောင်ရှိရွာနဲ့အနည်းဝန်းကျင်ရွာတွေကိုဘာကြောင့်မရောက်တာလဲ။တဟာနဲ့လူနှစ်ယောက်ဟန်အပပန်ရီမောနေနေလမ်းလျှောက်လာတဲ့အတန်ကိုကြားတာကြောင့်ကိုအောင်မောင်တစ်ခုကိုတိလို့တင်ညာသူတို့အနားရောက်မလာခင်ခြုံတစ်ခုတည်းကိုဝင်ပုန်းနေလိုက်တယ်။လှဖေမင်းကြည်စမ်းငါတို့လေတွေဘလောက်တောင်ကောင်းလဲဆိုတာအေးပါစိတ်မရငါလေလေတူတူပဲကွာနှစ်တိုင်းစပါအထွက်ကောင်လို့ဂုံယူနေတဲ့ညောင်ရွှေရွာကတင်နာကြတွေအခုဆိုစားဖို့တော့နိုင်နိုင်လှဖေတို့ဆရာကြီးကအရန်ကိုစွမ်းတာပဲကွာဒါနဲ့စိတ်မင်းမင်းဒီကားပြန်ဆရာကြီးစီဝင်ရောက်မလားဝင်မှာပေါ့ကွာငါမိမကငါချောက်ဖို့စီစံလေးကိုဆရာကြီးစားဖို့တဲ့ထည့်ပေးလိုက်တယ်ဝင်ဖို့မှာအေးပါဒါဆိုရောက်ကွာမင်းတော်လည်းစားနဲ့ငါချန်တော့နားနှုတ်နှစ်ပလင်းကိုယူသွားပေးစမ်းပါအေးပြေးလိုက်လေကွာလဲချင်းလေလာကြည့်တဲ့အိုးဝေရွာသားတွေဖြစ်ရတိုးတယ်သူတို့တွေအဝေးကိုရောက်သွားတာနဲ့အချင်းင်းရဲရဲကိုရိတ်စားမိတဲ့ကိုအောင်မောင်တယောက်ခြုံထဲကနေထွက်ပြီးတော့တောက်တစ်ချက်ပြင်းပြင်းခောက်လိုက်တယ်ချက်ချင်းဆိုတယ်လို့မမီးရတဲ့လှိုင်းတစ်ခုကသူ့ကိုဆောင်းတွန်းလိုက်တော့ဖြစ်ပြီးကိုအောင်မောင်တယောက်လက်ကသိန်းပေါင်ပေါ်မှာမှောက်ရလဲကျသွားတယ်ပြန်ကုန်းထကြည့်မှာပဲဖြောင်းဖြောင်းဆိုတဲ့တန်းတဲ့သူအကောင့်ထဲမမီးရတဲ့တံခါးတစ်ကောင်ကနောက်ကျောကိုနှစ်ချက်ဆင့်ပြီးရိုက်လိုက်တာကြောင့်ကိုအောင်မောင်ငေးတန်းပေါင်းအော်ဟိပြီးတော့သတိလစ်ပြီးတော့မိမ်မြော့သွားခဲ့တယ်သတိပြန်ရလာတော့တော်စမပြန်ရောက်နေတယ်ဘေဘီဝေယာကိုကြည့်လိုက်တော့သူ့ပတ်ချလဲကတစ်ပင်နေမှာကြောက်လန့်စရာအသွင်တရံမြို့စုံနဲ့တရမာတွေကနေရာမလတ်ရှိနေကြတယ်နာနာဘဝတွေကကိုအောင်မောင်ကိုစားမတဝမတက်ကြည့်နေကြတယ်သူတို့နေရာကနေထွက်ခွာသွားဖို့ဝူဝါနဲ့မောင်းထုတ်တယ်ခြေဟန်လက်ဟန်နဲ့မောင်းထုတ်နေတဲ့တရဝါတွေကိုသူ့ကြောက်နေရမယ်စားဘာတွေဖြစ်နေတာလဲဆိုတဲ့မိကုံးကိုစဉ်းစားပြီးတော့ခြေလှမ်းတွေကိုရွာဘက်ကိုဥတီလိုက်တယ်ဟုတ်ပါမလားတာတယ်မင်းတေချာကြားလိုက်လို့လားဟာကိုတင်ဆန်းကလည်းကျွန်တော်ကိုတိုင်နားနဲ့ဆက်ဆက်ကြားလိုက်တယ်ကိုအုံးမောင်တမ်းမကိုအုံးမောင်တမ်းမြမထိတ်တာမလန့်တာရှိလိုက်တာကွာပိုးများထိလာမသိဘူးပစိုးဆက်လက်သားပြီးတော့အာကာထုံးဘောင်းမိတော်ကိုကိုစီဝတ်ထန်လာတဲ့လေသမားလျှောက်လောက်မပြေုံတမဲ့ချီလာနေနေကိုအုံးမောင်ရှောက်လာတဲ့လမ်းတိုင်းတက်တက်လာနေကြတယ်သူတို့မျက်နှာတွေပေါ်မှာတော့စိုးရင်စိတ်ချောင်ကြားလာတဲ့ချွေးသည်တွေကတပပောင်းနဲ့ကြားနေတယ်ဟာကိုတင်ဆန်းတာတင်လုံးမဆန်းကိုကိုတို့မင်းတို့ဒီဘဲကိုသွားမလို့လဲဘသူပါဖြစ်လို့လဲသူ့မေးကိုပြန်မဖြေတဲ့ပြင်ဝေမာတိုက်သွားတာကြောင့်မနေကိုရှောင်လိုက်ရတယ်သူပြေးလိုက်ဖို့ကြိုးစားချိန်မှာလေဘူးလိုင်းတစ်ခုကရုတ်တရက်ပေါ်လာပြီးတော့သူ့လေနဲ့တူတူပါသွားတယ်တရင်ကြကြချင်းမှာပြေးလိုက်ရတဲ့မအေးတင်ခမယောက်ျားဖြစ်သူကိုမြင်တော့ကိုအမအမလီအခုလေးတင်ထမင်းစားပြီးတော့နှီးဝါခုဖို့တော်တဲ့ကိုထွက်သွားတာဖြစ်မှဖြစ်ရလေယောက်ျားရဲ့ဟဲ့အေးတင်ဖေဆန်းနေပခုံးမော်ကဆောင်ကိုဒီကိုပေးအသက်အကြီးဆုံးဖြစ်တဲ့ကိုတဆန်းကငိုယုံနေတဲ့မတ်အေးတင်ကိုအောင်းငေါလိုက်ပြီးတော့လူနာကိုဆောင်ပခတ်ထဲကိုဝိုင်းမှထည့်လိုက်တယ်ပြီးတဲ့နောက်အသိမ့်ပါလာတဲ့လူငယ်တွေကိုတလှည့်စီထန်ခိုင်းပြီးတော့ရွာကိုတင်လာတယ်ရွာရောက်တာနဲ့စိတ်ထိုးစရာကိုအမြန်ပြေးပြီးတော့စံတက်ကုတာပေးမယ်လူနာရဲ့တရားကမွေကြိုက်ထားတဲ့လက္ခဏာမတွေ့ရဘူးလူနာက3နာရီထားတစ်ခါနှလုံးထားကုန်နေသေးတာကဆရာလေးကတက်ဆိုင်သူတွေကိုခေါ်ပြီးတော့လေတန်းခတ်တုတ်နေပဲဒီဝေဒနာကိုကျွန်တော်လည်းမကုတ်တတ်ဘူးလို့ပြောပြတယ်ပြီးတော့ညှုံငယ်စော်နဲ့ထပြန်သွားတယ်ဆေးလွယ်ကင်ပြီးတော့ခြံဝါရောက်တဲ့အထိလိုက်ပို့ပေးချတယ်ကိုတင်ဆန်းကိုဆရာလေးကကိုတင်ဆန်းတွေ့တယ်မလားသူ့တကောလုံးမှာဒဏ်ရာဆိုလို့ကြောပင်ကမဲနှံနေတဲ့လက်ဝါးရနှစ်ခုပဲရှိတာအဲ့ဒါကြတော့ကျွန်တော်တို့နောက်တိုင်းစေပညာတွေလိုက်မမိတဲ့အရာတွေဒါမျိုးမှကြွန့်ကျင်တဲ့ပညာရှင်တွေကိုပင်ပြီးတော့ကုကြည့်ပါစေတနာနဲ့ကြံပေးတာပြီးတော့ကျွန်တော်ခံမရမယ်ကိုအောင်မောင်ကအလွန်ဆုံးနေရာမှာနောက်3ရက်ပဲရှိတော့မယ်မိလို့မိညာပါဗျာဟုတ်ကဲ့ပါဆရာဆရာလေးကစေအိတ်ကိုလှမ်းယူပြီးတော့ကိုတင်ဆန်းကိုကြည့်လိုက်တော့
မျက်ရည်ဝဲနေတဲ့မျက်နှာနဲ့ခေါင်းကိုငုံချတာတွေ့ရတယ်။ညီကိုတော့ခင်မင်ကြတဲ့သူတို့ဆက်ဆံရေးကိုစိတ်တိုးစရာလေးပါဝင်ညောင်ရှိရတယောက်လုံးကတည်နေကြတယ်။ကိုအောင်ပိုးထိတယ်ဆိုတဲ့တဲ့ညောင်စိတ်ပူပြီးတရင်လာမိသူတွေလည်းမနဲ့မနှော့ပဲ။အိမ်ပေါ်မှာမဆက်လို့အားချင်းမနဲ့ထိုးပြီးတော့ဧည့်သည်တွေကိုထားထားနေထိဖြစ်လာတယ်။စွဲငင်ရတခုကြောင့်စွဲငင်မှုကြောင့်လိုက်ပါလာတဲ့ကိုအောင်ကားအတန်လူတန်နေနဲ့စုညံနေပြီးတော့ပဝန်းကျင်ကိုကြည့်လိုက်တော့သူရောက်နေတာဘကိုးမျိုးပေါ်မှာဆိုတာကိုသိလိုက်ရတယ်။ရောက်လက်စနဲ့မထူးတော့ဘူးမလို့အကိုဝန်ွက်စီမှာဆေးပညာသင်ယူနေတဲ့တာဖြစ်သူကိုဝင်တွေ့ဖို့ဆုံးဖြတ်လိုက်တယ်။အကိုကြီးရဲ့အိမ်ရှိကိုရောက်တော့အိမ်ကအရင်ပုံစံမဟုတ်တော့ဘဲနဲ့အောက်ခြေကိုအင်္ဂလိပ်ခံပြီးတော့အသေးပြန်ဆောက်ထားတာကိုတွေ့ရတယ်။ထူးဆန်းတာကအိမ်ပတ်ချာလေမှာလက်နဲ့မျိုးစုံကင်ထားတဲ့လူလူလူနှစ်လူလူပုံကိုယ်တွေကိုလှည့်လည်တော်လာနေတာကိုတွေ့ရတယ်။ကောင်းမောင်လေးကြောက်ကြောက်လန့်လန့်နဲ့ခြံထဲဝင်ပုံမမြင်ဖြစ်တဲ့ချိန်အိမ်ပေါ်တဲ့ဝရဏကနေအကိုကြီးဖြစ်သူထွက်လာတယ်။ဟာငါအုံးမလားဘာလုပ်နေရလဲဝင်းကလေးကွာအဲ့လိုခေါ်လိုက်တော့သူ့ရင်းရဲတနေမဲ့ဝင်လာတယ်။အိမ်ထဲကိုရောက်တော့ตาဖြစ်သူကိုမတွေ့ရတာကြောင့်အကိုကျွန်တော်ตาလေးရောသူ့ဘာမှလဲဒီတော့ကိုသိန်းကဖြည်းဖြည်းပြောပါငါအုံးရတွေ့ရမှာပေါ့ကွာရော့ရေနွေးလေးပါလေးတောက်လိုက်အောင်အဲ့လိုပြောပြီးတော့အသေးငှက်ထားတဲ့ရေနွေးကွက်လေးကိုလှမ်းပေးတယ်။ကိုသိန်းကကမ်းပေးလာတဲ့ရေနွေးကွက်ကိုရိုးရိုးတူတူလှမ်းယူပြီးတော့မော်တောက်လိုက်တဲ့အခါဟုံးဆိုတဲ့တန်တဲ့တူခြံထဲမှာတွေ့ခဲ့ရတဲ့ပုံကို၃ယောက်ပေါ်လာပြီးတော့ကိုအောင်မောင်ကိုတစ်ဖက်တစ်ချမ်းကနေဝိုင်းချုပ်ထားကြတယ်။တကယ်တော့ကိုသိန်းတိုက်လိုက်တာတာမန်ရေနွေးမဟုတ်ဘဲနဲ့မူလားပြန်ကားတာကိုလက်ညှိုးနဲ့မှွေပြီးတော့ပြေးလိုက်တာညီဖြစ်သူမမိအိမ်ရှိကိုမရောက်မလဲရက်ကြည့်နေကြတဲ့ကအချင်းနေရက်ကိုအကိုဖြစ်သူကသဘောပေါက်သွားတယ်။မူလာပြန်ကားတာဆွမ်းကြောင့်ကိုအုံးမောင်နဲ့တူပါလာတဲ့မိစ္ဆာငွေတက်တွေကထိမရအောင်တောင်းညံ့လာတယ်။ဆရာသိန်းကဘာမှမသိရန်ပြုတ်ပြီးတော့ကွန်တမြွေဝါတယ်။ကဲမင်းတီဘွားဘလို့ရောက်လာလဲဆိုတာသတိရပြီလားငေါ့။ကျွန်တော်သိရပြီအကိုကျွန်တော်ကိုပြန်လှုပ်ပေးပါသူတို့ကိုတော့ပြန်တက်ပြစေဟေးမင်းကသူတို့ကိုတော့တက်မလို့ဟုတ်လားမမချင်းစမ်းမနေငါကြီးမင်းကဝင်ရင်ဟိုကစော်ကနေกว่าမင်းကိုအตาလေးဖမ်းလိုက်လို့ရတယ်ဟုတ်ပါတယ်ကိုအောင်မောင်နေတဲ့ညောင်ချွာကနေတမိုင်လောက်ဝေးတဲ့ဦးရွာကရှေးအစဉ်ဆက်တော်ပုံဓမြတွေစုဝေးနေထိုင်ရာရွာကြီးတွေရဖြစ်ခဲ့ကိုယ်ဓမြကောင်းဆောင်မယောင်လိုင်ကလူဘဝတစ်လျှောက်လုံးအာရမရယူထားတဲ့ရွှေတွေပစ္စည်းတွေကိုအကရက်ဆရာတယောက်နဲ့တိုင်မြင်ပြီးတော့အန်ရကင်းတစ်လုံးဖိုးထိုးပြဖို့အကူအညီတောင်းခဲ့တယ်။သူ့ထိုးခိုင်းတဲ့တစ်လုံးကတော့ရှာမှရှာပြီးလိုးတလိုစေးခိုင်းနိုင်တဲ့စိတ်ဓာတ်တစ်လုံးဖြစ်တယ်။ကုံတဲ့တထေးကြီးလိုပဲတည်ထားတဲ့အကရက်ဆရာကတော့ရိုးတသားပဲထင်ပြီးတော့တစ်လုံးအောင်မြင်ဖို့အတွက်ကိုယ်စွမ်းညံ့စွမ်းရှိသမျှအားစိုက်ပြီးတော့ကူညီပေးခဲ့တယ်။နောက်မှဒီလိုကကောင်းတယ်မဟုတ်ပဲနဲ့ရွာစဉ်လှည့်ပြီးဓမြတိုက်နေတူဆိုတာတဆင့်စကားနဲ့သိရလို့ကိုယ်တိုင်မကြည့်တော့သတင်းကအမှန်မဟုတ်ကြောင်းသူကြည့်ပွားမှုကိုမနာလိုပြောတာဖြစ်ကြောင်းကြိုတင်ဆက်တိုက်ထားတဲ့တပည့်တွေနဲ့ဝိုင်းလင်လို့အကရက်ဆရာလက်လျှော့ခဲ့ရတယ်။လူသူမရှိတဲ့နေရာမှာလုံခွဲပြီးတော့ဓလုံးကိုစမ်းသပ်အောင်မင်းတော့ဓမြခေါင်းဆောင်ကသူ့အကြောင်းကိုခေးစီတွင်းညသိတဲ့အကရက်ဆရာကိုဓလုံးဆွနဲ့ယူအောင်လုပ်ပြီးတော့ရွာကနေမောင်းထုတ်လိုက်တယ်အသိစိတ်လုပ်ပြီးတော့ခြေဥတီယာလျှောက်သွားနေတဲ့အကရဆရာကိုကိုအောင်မောင်ရဲ့ကိုဖြစ်သူကိုသိန်းကတွေ့ပြီးတော့ကုသပေးလိုက်လို့အကောင်ပဂတိပြန်ဖြစ်သွားတယ်။မေးပြန်ကောင်းလာတဲ့အကရဆရာကဖြစ်ကြောင်းအကောင်စင်ကိုပြောပြတယ်။ပြီးတော့သူ့ပညာကိုလက်တလုံးချလုပ်ပြီးဒူးစရိုက်မှုတွေမှာအသုံးပြနေတဲ့ဓမြဘော်ကိုနှီးကုံချုပ်ပေးဖို့ကိုသိန်းကိုတောင်းဆိုတယ်။ကိုသိန်းကဒီကိစ္စတွေမှာသူမကြောင်းနေကြအောင်သူကခုမှလောကီပညာတွေကိုလေးလာနေသူဖြစ်ကြောင်းပြောတော့အကေဆရာကဆရာတယက်ညီတဝန်းကစီမှာမွေးရပါပါရမီရှိတဲ့တားတစ်ယောက်ရှိတယ်။သူကအတိတ်ဘဝကဝေတန်ဝန်းနဲ့မင်းကြီးရဲ့တားတော်တစ်ပါးဖြစ်ခဲ့တဲ့ဆရာသိန်း။အဲဒါကြောင့်အခုဘဝလူသားဖြစ်လာတာတော့သူ့နေထိုင်ရနေရာတွေမှာဘာအန်နေရမှမကြောက်ဘဲနဲ့မိုးလီဝတာမှန်ကန်နေ။ဆရာတဆူဖြစ်နေလောကကောင်းကျိုးပါတာသဒ္ဒနာအကျိုးတွေသိဖို့သူ့ဆွမ်းအားတွေကိုဖွင့်ပေးရမယ်လို့ပြောပြတယ်။သူတော်မသိသေးတဲ့သူတော်မောင်အကြောင်းကို
ပြည့်ပြည့်စုံပြောပြတဲ့အကြီးအဆရာကိုဆရာသိန်းကအံ့ဩတဲ့မူယာနဲ့ကြည့်တယ်။မိဘောင်ဝိစာကြီးဓမ္မဘုခမားကိုဒုက္ခပေးတာမဆန့်ဘူးဗျ။လောကမှာခမားမသိသေးတဲ့အကြောင်းညာကောရှိသေးလား။အဲ့လိုမေးတော့ရှိတာပေါ့ဗျာ။တခြားအရေးကျုပ်တိတာလည်းမပြောနဲ့လေကျုပ်ကထွက်ရပေါက်လမ်းစဉ်ကိုလိုက်နေလို့စိတ်လိုလိုက်မိသေးလို့သာမအောင်မြင်သေးတာခူလူရုံမရဲ့တလုံးကိုမနှက်ဖြန်လို့အောင်မြင်တော့မညာကဝိဇာဌာနီလုံးပြေကစားရဆောင်ရောက်လာတယ်ဆရာသိန်းဌာနီစားထဲမှာဘာတွေရေးထားလို့လဲဝိဇာကြီးစားထဲမှာရေးထားတာကအဲ့ဒီတလုံးကိုအသုံးပြုပြီးတော့ဌာနီကိုလိုက်ခဲ့ဖို့မှားထားတာကျုပ်ကသာလို့ပြောပြီးတော့အကဲဆရာကခေါင်းငင်းငုံသွားတယ်ကျွန်တော်သဘောပေါက်ပြီးဝိစာကြီးတခုတော့ကိုညီပါကျုပ်အိမ်ကိုခဏကြည့်ပေးထားပါဒီနေ့ပဲညောင်ရှိရွာကိုသွားပြီးတော့တူလေးကိုသွားခေါ်လာမယ်နေအောင်ဆရာသိဒီညကျုပ်လို့ဆရာရှိလို့မနေ့ဖြန်မှာသွားပါခမရတူကခလေးတတစိတ်ပဲရှိသေးတာသူ့မလိုက်လိုက်အောင်လို့အစီရင်တစ်ခုလုပ်ပေးမယ်ဒီအကြောင်းအရာတွေကိုမင်းတသက်ကြားဖို့ချင်မှကြားဖို့မယ်ငါကြီးစိတ်ကိုချော်ထားမင်းလုံနိုင်မယ်တည်းရင်မင်းရှိကကုန်အင်းတဲ့ရှင်တွေကိုမာကြည့်စမ်းအဲ့လိုပြောတော့ချုပ်ထားတဲ့အဆောင်တွေကလက်တစ်ဖက်ကိုလှုပ်ပေးလိုက်တယ်ကိုအောင်မောင်လည်းသူ့ရှိကရှင်တွေကိုလက်နဲ့မာကြည့်တော့အိုးကကြွားဖို့နေနေတော့တာတီလိုတော့မရဘူးရုတ်တရက်ဆိုရတဲ့ခုကထမှန်ဆင်ခေါ်လိုက်တယ်လို့ခန်းစားလိုက်ရတာကြောင့်ကိုအောင်မောင်စက္ကနေဖြစ်သွားပြီးတော့ထွက်ပြေးကိုကြိုးစားတယ်ဒါကိုသိတဲ့အဆောင်ပုဂ္ဂိုလ်တွေကအတွင်စီအပြင်စီနဲ့သူ့ကိုထိနေသမျှချုပ်ထားပေးချိန်မှာအင်းရှိကနေရက်ဆန်းရာရာဆဆငါးနေရာထိလာပြီးတော့စော်ကားရတဲ့ကောင်တွေအတန်တစ်ခုကိုကြားလိုက်ရတယ်ကြည်လင်ရှင်းတက်ပြီးတော့ဩဇာအာဏာပြပါတဲ့အတန်ကြောင့်ရုံးကန်နေတဲ့ကိုအောင်တယောက်မိခဲကိုရေနဲ့ညှိလိုက်တယ်လို့ညင်သက်တော်တယ်ဖေကြီးဖေကြီးအဖေထားပါအောင်ဗျာတရင်တနည်းခေါ်တဲ့ ਨੇ ကြားဘူးလားကြောင့်ဒူးထောက်ဝေးကျမ်းမြောင်မှောက်နေတဲ့ကိုအောင်မောကြည့်တော့ဟင်ตาလေးအဖေตาလေးตาตาဖြစ်သူကိုအမှန်မတင်ပြန်တွေ့လိုက်ရတဲ့အတွက်ကိုအောင်အင်းတိမဆန်နေလောက်အောင်တုံကြီးတဲ့လက်တွေနဲ့ตาဖြစ်သူကိုပွေဖက်လိုက်တယ်။ဘာအရာဝိထုပစ္စည်းမှထိတွေ့ကင်တွေ့လို့မရတဲ့သူကိုตาကဖက်လို့ရနေတာကိုအံ့ဩနေပေမဲ့သူထုတ်ပုံပြောဖြစ်ခဲ့ဘူး။မောင်သိန်းကောင်ကဖေကြီးဘလို့ဖြစ်ရလဲဖေကြီးဟာဘာမှမပုံနဲ့တော့ဖေကြီးဖေကြီးကိုတားရအောင်ကဲမယ်အဲ့လိုပြောပြီးတော့နှံဖူးကိုလက်နဲ့သုံးချက်တက်ချတယ်ပြီးတဲ့နောက်အဖေအိမ်ကိုအခုချက်ချင်းအရောက်ပြန်ပါမနဲ့ပြန်ဆိုရင်တော့အဖေတို့အချိန်မရှိတော့ဘူးမောင်သိန်းကောင်လက်နဲ့ခေါင်းကိုတတ်ပြီးလိုက်ခရေကစိတ်တွေကြည်လင်လာတဲ့ကိုမတာအမြန်လိုက်ခဲ့လို့ပြောပြီးတော့တဖြည်းဖြည်းပြောက်ခွေသွားတယ်ဦးဦးရွာမှာတော့စိတ်ဓာတ်တလုံးရှင်ဦးမိလိုက်တယောက်ဒေါသကိုပောက်ကွက်နေတယ်အကြောင်းကတော့သူ့နယ်မြေမှာလက်တပ်မွေးမြူထားတဲ့တပတ်ငကြွေရဲ့လက်ချက်နဲ့တေဆုံသွားသူဝိညာဉ်ကိုစိတ်ဓာတ်တလုံးနဲ့ဘလုံဝဲခော့ခော့ရောက်လာခဲ့တာကြောင့်တလုံးပေါ်တန်တရားဝင်ပြီးတော့တခြားပုဂ္ဂိုလ်တွေကိုအချင်းချင်းခေါ်ကြည့်တော့လေခေါ်တဲ့လူတိုင်းကရောက်လာတာကြောင့်ဦးမင်းအောင်လိုက်တယောက်ပို့ပို့ပြီးထောထားထွက်လာတယ်ဒီကောင်ကဘာမလို့ခေါ်မရတာလဲဟေ့ရွာတော်ရှင်ဒီကိုလာစမ်းအဲ့ဒီလက်သမားကိုအခုချက်ချင်းခေါ်လာခဲ့ပါမလာရင်ငါအကြောင်းကောင်းကောင်းသိစေရမယ်ကောင်းပါပြီရှင်နောက်တနေ့နေ့လည်ရောက်တော့ညောင်ရှိရွာရဲ့စီကံရကိုအောင်မို့ရွာပြင်ထောက်ကြတော့မလို့အလောင်းပြင်းစင်သူအကောင်းရိုက်သူအကျွေးမွေးတော့လုံအောင်ပေးသူတွေအလုံးရှုံးနေကြတယ်လူတွေစီကားနေတဲ့ခြံထဲကိုကိုအောင်တလန်းညံ့ဝင်လာတယ်လှဲ့ပတ်ကြည့်ချိန်မှာသူ့ရှိကိုလူတယောက်ပေါ်လာလို့မို့ကြည့်တော့ရွှေကြည်တို့ပဝါနေကိုကောင်းပောင်းထားတဲ့လူတယောက်ဖြစ်နေတယ်။လာလိုက်ခဲ့အောင်ပါ။တင့်ကိုနေစရာပေးမယ်။အဲ့လိုပြောပြီးအဲ့လူကကိုအောင်မောင်ကိုလည်းလှမ်းဆွဲမယ်လို့ဖြောင်းဖြောင်းဆိုတဲ့အတန်းနဲ့တူအဲ့လူရဲ့လက်ကိုရိုက်ချခံလိုက်ရတယ်။မရှိမနှောက်မှာပဲအကိုကြီးရဲ့ခြံထဲကအဆောင်ရှောက်တချို့ပေါ်လာပြီးတော့ကိုအောင်မောင်နားမနေတဲ့စကားနဲ့အချင်းချင်းပြောဆိုကြတယ်။အဖေဘာလုပ်နေရလဲ။အိမ်ထဲကိုသွားတော့လေ။တာဖြစ်သူအတန်ကိုကြားမှာပဲရန်ငင်းနေတဲ့ကိုအောင်မောင်တတိဝန်လာပြီးတော့အင်းနေကိုဝင်လာတယ်ကိုအောင်ရဲ့တော်ဘလို့ဖြစ်ရလဲတော်ကျမကိုစိတ်ချသွားပြီလား
စနေဖြစ်သူမအိတ်တင်ကမလုံမရှက်ငြိမ်သက်နေတဲ့ကိုအုံးမောင်တော်တွားထိုင်ပြီးတော့ပြောခွန်နေတဲ့လက်တစ်ဖက်ကိုအตาရဆုပ်ကန်ပြီးတော့ခတ်တုတ်တုတ်ညင်းနေတဲ့ချိန်အိတ်တင်ရေပေးအတန်ကြာလို့ကိုအုံးမောင်မျက်နှာကိုကြည့်လိုက်တော့မျက်လုံးမပွန့်တဲ့ဝင်းကိုမှိတ်လိုက်ဖွင့်လိုက်လို့ပြီးတော့ပြုံးပြနေတဲ့ယောက်ျားဖြစ်သူကိုမအိတ်တင်တွေ့လိုက်ရတယ်အမလီကိုအုံးသတိရလာပြီအကုတ်တင်းဆန်းတို့တာရင်တို့လာကြအောင်ဒီမှာကိုအုံးသတိရလာပြီမအိတ်တင်ရဲ့စူညံညံအော်ခေါ်တဲ့တန်ကြောင့်အိမ်တွင်းအိမ်မင်းကလူတွေအကုန်လုံးရလာပြီးတော့ကိုအုံးမောင်ကိုလာကြည့်ကြတယ်ဟာအုံးမောင်ပြန်သတိရလာပြီရေယူလာခဲ့ဟိရေယူလာခဲ့ရေရောက်လာတော့ကိုတင်ဆန်းကကိုအုံးမောင်ကိုသူ့ပုံပေါ်ကောင်းတင်သိပြီးတော့တဆက်ချင်းချပေးတယ်ရေတိုက်နေကနေကလန္တာတွေမင်းတို့ကအိမ်ရှိကလောင်းစင်တွေကိုတော့ဖျက်အကောင်ကိုလည်းဆက်မြိုင်နေတော့အကုန်လုံးမီးရှို့လိုက်ကြလုံးစာကိစ္စတွေပြီးသွားတော့ကိုတင်ဆန်းကအုံးမောင်ငါကြီးထမင်းစားလာမင်းအိမ်ရတဲ့လဲနေတာတုံးရရှိပြီစီတို့ဆရာကနေတိုင်းလာကြည့်ပေးတယ်ဟောဒီဂလိုကိုပလင်းကိုလည်းသူ့ပဲချိန်ပြထားတာပြောပြီးတော့ဘေးကဂလိုကိုပလင်းချိန်ထားတဲ့အချိန်ကိုလျှို့ထုတ်ပြတယ်ကိုအိုတော့ဘာဖြစ်တာလဲအရှိတ်ခံရနေစို့ဘသူရိုက်တော့တာလဲမှတ်မိလားမအေးတင်ကမီတော့ရေးတော့ရလို့ပြန်လန်းဆန်လာတဲ့ကိုအောင်ကဓာရီကိုငါသားလာရင်ပြန်ပြောပြလိုက်မယ်အကိုကြီးကိုတိတ်လက်ပါတယ်သူတို့လာနေပြီဟုတ်တော့ကိုတော့ဘာတွေပြောနေတာလဲဟုတ်တယ်အေးတင်ငါပြန်ရောက်လာတာငါသားနဲ့အကိုကြီးကျေးဇူးကြောင့်ပဲသူတို့တွေညနေရောက်လာလိမ့်မယ်အဲ့လိုပြောပြီးတော့ထားထိုင်လိုက်တယ်ကိုအောင်တတိရပြီလို့ကြားချင်းပါပဲစေးအိဆွဲကအမောတကောင်ရောက်ချလာတဲ့စေးတို့ဆရာကလူတွေကြားမှာရီရီမောမောစကားပြောနေတဲ့သူ့ကိုကြည့်ပြီးတော့ဟောကိုအောင်ခမားပြန်ကောင်းလာပြီပေါ့ဟုတ်လားဝန်တာအာရမေးပြီးတော့လက်မောင်းမှာချိန်ထားတဲ့စေးပလင်းကိုဖျောက်ပေးတယ်စေးတို့ဆရာလည်းသူ့စေးထုတ်လာတဲ့ကာလတစ်လျှောက်လုံးမတွေ့ခဲ့ဘူးတဲ့တမှုထူးခြားနေတဲ့ကိုအောင်နဲ့စကားတွေပြောပြီးတော့ညနေဆောင်ကနေမှပြန်သွားတယ်ဖေးကြီးအမေကြီးဖုန်းတော်ကြီးကြောင့်ကနေနိုင်မောင်းတန်လေးချက်ထွက်ပေါ်လာပြီးမရှိမနောက်မှာအိမ်ရှိကခေါ်တန်ကြလို့မအေးတဲ့လှမ်းကြည့်တယ်။ဟဲ့တာအမေသားလေးသားလေးပြန်လာပြီ။သားရဲ့နေနိုင်လိုက်တာအမေစီကိုစားလေးပါလေးရေးပါလား။မတွေ့ရတဲ့သုံးနှစ်တည်းမှာတက်သွေးတမိုးကြီးချောင်းမွားလာတဲ့သားဖြစ်တဲ့ကိုကြည့်ပြီးတော့မအေးတဲ့ခမရ။တတိယစိတ်တည်းနဲ့မျက်ရည်တွေကျလာတယ်။မောင်းတိုင်းခေါင်လေးအခုမှပြန်တွေ့ရတဲ့အမေဖြစ်တဲ့ကိုကြည့်ပြီးတော့အမေဘာလို့ဒီလောက်တောင်ပူစားသွားတာလဲအဲ့လိုပြောပြီးသားမင်းတယောက်ကဖန့်ကုန်နေတဲ့ချိန်ဟောကနဲ့မြည်ကြီးတန်ကြီးနဲ့တူသုံးနှစ်သုံးကိုတေးချမရွာခဲ့တဲ့မိုးကအညိုတကြီးနဲ့ရွာချလာတယ်တဝိုးရွာချလာတဲ့မိုးကြောင့်ကိုအုံးမောင်တို့အိမ်မှာရောက်ရှိနေတဲ့ရွာသားတွေလည်းရေးလို့ပြိုင်လို့ဩပြီးတော့မိုးရီတွေကိုဆင်းပြေကုန်တယ်မကြုံစဘူးအရွာထူလာတဲ့မိုးရီတွေမှာပျော်မြူးနေကြတဲ့လူကြီးလူငယ်တွေကိုကြည့်ပြီးတော့အတူပါလာတဲ့ပါကြီးကမိစာစီပြက်ပြီးတိတ်ခေါဒီညာဘေးလူရုံမှာကိုမိုက်ဆက်တိတ်ပြီးမယ်အနာကပ်ပြီးတော့ခတူတူပြောတယ်မောင်တိတ်ခေါလည်းအဖေနဲ့အမေပဲလှည့်ပြီးတော့လက်အုပ်ချလိုက်တယ်အဖေနဲ့မေအရာအားလုံးပုံမှန်ပြန်ဖြစ်ဖို့ဒါအလုပ်လုပ်ရအောင်မယ်အဲ့လိုပြောပြီးတော့ဖျားတင်ရှိကိုထောက်သွားတယ်ညမောင်ကြီးပြောတာနဲ့မိုးတိတ်သွားပြီးတော့ကောင်းကင်ရံမှာတော့တိမ်သားနဲ့ကင်းစင်သွားတယ်ဖြောင်းဖြောင်းဆိုတဲ့တနေ့တူရိုက်ဆန်းကွာခက်ပြင်းပြင်းလေးရိုက်ဆန်းကညင်စီမိတန်တွေကိုနေရမလက်ထွန်းထားတာကြောင့်အလင်းရောင်ကောင်းစွာရနေတဲ့ခြံကြီးထဲမှာအသက်60ကျော်လူကြီးတစ်ယောက်ကဒေါသတကြီးနဲ့အော်ဟစ်ဆဲဆုံနေတယ်အိုးဝေရွာရဲ့ရွာမျက်နှာဖုံးတထီးကြီးဦးမရောက်နိုင်ပြောက်သူ့ဘဝမှာတစ်ချက်လုံးလိုချင်တာမှန်တယ်များကိုမရရအောင်ယူခဲ့သူဖြစ်တယ်လက်ဆွဲတော့တပတ်ကြီးလက်ချက်နဲ့အတက်ပြောက်သွားတဲ့ညောင်ရွှေရွာကလယ်သမားဝိညာဉ်ကိုဆေးဆင်ပြီးတော့ခိုင်းစားဖို့တလုံးကိုတုံးပြီးခေါ်ပေးမယ်ရောက်မလားရွာတော်ရှင်ကိုခေါ်ခိုင်းပေးမယ်ရောက်မလာခဲ့တာကြောင့်ရွာတော်ရှင်ဘော်ကိုအဖြစ်တွေပုံချပြီးတော့ရိုက်နေတာအဲ့ဒီချိန်မှာပဲဦးမရောက်နိုင်ကိုလည်းမခေါ်ထားတဲ့စိတ်ဓာတ်တလုံးကအယောင်တစ်ဖြည်းဖြည်းတောက်ပြီးတော့လေပေါ်ပြန်တက်သွားတယ်ဟာငါတလုံးဟိတ်ကောင်တွေဘာလုပ်နေတာလဲလိုက်လေကွာလိုက်ဖမ်းလေသူဘလောက်ပဲအော်ဟိပြောဆိုပေမဲ့တပည့်တွေကကြောက်ရွံ့တယ်လို့ဖြစ်နေတာကြောင့်ကိုယ်တိုင်ပြေးလိုက်ချိန်မှာတက်လုံးကိုလူငယ်တယောက်ကဖမ်းယူလိုက်တာကိုတွေ့လိုက်ရတယ်မင်းဘာတို့လဲ
ဘာလာလောက်တာလဲမင်းလက်ထေကတက်လို့ငါ့ကိုပြန်ပြီးအဲ့ဒါငါဟာဒီမှာဖိုးလိုက်ခမားတက်လုံးကိုကျုပ်ယူထားတာမဟုတ်ဘူးတက်လုံးကသာခမားနဲ့မနေနိုင်လို့ပြန်ပြေးလာတာမဖြစ်နိုင်ဘူးဒါလုံးဝမဖြစ်တယ်မို့မင်းမပြေးနဲ့မင်းကငါတက်မယ်ဦးမရောင်လည်းကသူ့ကိုတရားချနေတဲ့မောင်သိန်းကောင်ကိုရံပြို့ပြေးသွားခဲ့ပြီမဲ့တက်လုံးကရုတ်တရက်ပြေးဝင်လာပြီးတော့ဆူရှာတဲ့လင်းရောင်ထုတ်ကအသက်ကိုနှုတ်လိုက်တယ်ချက်ချင်းဆိုသလိုအယိုးဆုပ်ဖြစ်ပြောင်းသွားတဲ့ဦးမရောင်လည်းကိုကြည့်ပြီးတော့မောင်သိန်းကောင်ကဖိုးမရောင်လိုက်ခမားကတဘာဝတရားကိုထိတ်ချုပ်ပြီးတော့လူတက်တန်းကိုဆွဲဆန့်ထားတဲ့အပြင်မိမိအကျိုးစီးပွားအတွက်ရာသီဥတုကိုလိုသလိုတားပြီးတော့လူပေါင်းများစွာရဲ့ဘဝကိုဖျက်ဆီးခဲ့တယ်အဲ့ဒီဖြစ်တွေကိုငရဲမှာပျော်ပျော်ကြီးခံပါအဲ့ချိန်မှာရွာတော်ရှင်ကလည်းလာရောက်ရိုသေပေးတယ်ရွာတော်ရှင်ခမားမိုက်မဲတဲ့လူတယောက်ကိုအကြောင်းပြုတ်ပြီးတော့စိုးသွမ်းခဲ့တဲ့လူတွေစားကျွန်တော်ကပဲတောင်းပန်ပါတယ်ခွင့်လွှတ်ပေးပါအဲ့လိုပြောပြီးတော့စက်တွေတင်နေတဲ့ဦးမရောင်လည်းတပည့်တွေကိုလက်နဲ့တစ်ချက်ဝေရလိုက်တယ်ပြီးတဲ့နောက်ဓလုံးကိုတိတ်ချတိမ့်ဆိတ်ပြီးတော့မိဘနဲ့ရှိရာကြောင်းရှိရာကိုပြန်လာတယ်ရွာထိပ်ကိုရောက်တော့မိတို့ကိုစီကိုင်းပြီးစောင့်ကြနေတဲ့မိဘတွေနဲ့တူပါကြီးကောတပါးတည်းတွေ့ရတယ်ကိုသိန်းခေါင်မိမိဘတွေကိုနှုတ်ဆက်လိုက်ပါကဲဦးတို့တွေနည်းလဲစေကူဖို့တွားရအောင်မယ်တူလေးသားလေးနည်းလဲရင်းနဲ့ဒီဘက်ရောက်ရင်ဝန်းနေတော့အမေသားကြိုက်တဲ့ဟင်းတွေများကြီးချက်ချင်မသိလားဟုတ်ကဲ့ပါမေအဖေနဲ့မေလေကျမ်းမာကြီးကိုစိုက်ပါဒါနဲ့အဖေနဲ့မေကဘာလို့မငိုတော့တာလဲဒါကတော့မင်းပါကြီးကိုမေးကြည့်ပါသားအစကတော့ခီးရောက်မဆိုင်ပြန်မယ်ဆိုလို့ငိုတာဘယ်ရမလဲသားပါကြီးရဲ့ရင်းနှီးတစ်ခွက်ကိုသူ့တောင်းမိသွားတယ်တို့ရင်းနှီးအောင်တယောက်မျက်နှာတယောက်ကြည့်ပြီးတော့အားရဖရရဲ့ကကိုအောင်မောင်ကမ်းပြလာတဲ့မိတို့ကိုယူပြီးတော့ခီးဆက်လက်ထွက်သွားခဲ့တယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ကမ္မရာဇလံပြီးဆုံးပါပြီနောက်ထပ်သမီးတွေများလည်းကိုယ်စိတ်နှစ်ဖြာချမ်းသာချမ်းသာတော်မူကြပါစေခင်ဗျာမင်္ဂလာပါခင်ဗျာမော်စစ်သလင်းကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရလောကဇလံကတော့စာရေးသူအောင်မင်းမြတ်စကိုင်းရဲ့တေဆုံးသူနဲ့တညတာဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်လူလောကနယ်ပယ်မှာအခြေဆိုတဲ့အရာရှိနေပါတာကြောင့်ကိလေသာတဏှာဆိုတာအရာလည်းရှိနေပြန်တယ်ဒီအရာတွေကတောက်လေတောက်လေငတ်မပြေတဲ့စားငံကြီးလိုဖြစ်နေရတယ်ကျွန်တော်လည်းလူတွေကလူဖြစ်တာကြောင့်ကျွန်တော်ချစ်သူမက်ကေတွေကိုတပန်းစိတ်ရွာကျွန်တော်မွေးရမြေကိုခိုးပြလာတယ်ကျွန်တော်ရဲ့တပန်းစိတ်ရွာလေးနဲ့အနီးနားဝန်းကျင်မှာရှိတဲ့ရွာလေးရဲ့ထူးခြားချက်ကဖခင်ဘွယ်ကျောင်းဘွယ်အလှမင်္ဂလာဘွယ်ဖြစ်ဖြစ်အာသုဘမင်္ဂလာဘွယ်ဖြစ်ဖြစ်ရှိပါကဟုံးလို့ခေါ်တဲ့လော့စပီကာတွေတစ်ပင်မြေမှာချိတ်ဆွဲပြီးတော့အတန်ကြည်ကြည်လောက်လောက်ဖွင့်နေတလေရှိတယ်။အာသူဘမသားပွဲတွေမှာလည်းဆိုင်းဝိုင်းပွားလေးရှိတယ်။အာသူဘချတဲ့နေ့ဆိုရင်တော့မသားလေးနောက်ကနေဆိုင်းဝိုင်းလေးကနောက်ကလိုက်ရပြီးတော့ခက်သက်သက်တီးပြရတယ်။တိတ်ဆုံးသူရဲ့နောက်ဆုံးခီကိုဆွဆွပြပြဖြောင်းလို့တီးပြတယ်လို့ထင်မိတယ်။မသားတွန်းလေးတွန်းသူတွေကကြမ်းရင်ကြမ်းတယ်လို့ဆိုင်းဝိုင်းကလည်းခက်ချင်ချင်တီးပြရပြီးတော့မသားလှဲကတွေ့ရတော့ပါကဆိုင်းတန်ကိုခြေစင်းလေးခက်ပြပြတီးပြရတယ်အလိုမင်္ဂလာပွဲပဲဖြစ်ဖြစ်မသားပွဲပဲဖြစ်ဖြစ်ကျွန်တော်တို့တပန်းစိတ်ရွာကကျွန်တော်ရဲ့အမေမောင်ဝန်းကလေးဖြစ်ကြတဲ့ဦးလေးဦးကန့်ကြီးဦးလေးဦးမောင်ပေါ်ဦးလေးဦးကန့်ကြီးတို့ညီကို၃ယောက်တို့ရဲ့ဆိုင်းဝိုင်းကိုငှားကြတယ်တခြားဆိုင်းဝိုင်းတွေမရှိတာကြောင့်မကောင်းသူကလည်းတို့ဆိုင်းဝိုင်းကောင်းတဲ့တို့ဆိုင်းဝိုင်းဖြစ်တယ်မနေ့ညကင်းချိန်ကဝင်းထုတ်တယောက်မရငယ်အိမ်ကအပြန်မွေစိုးကိုက်လို့နေရမှာတယ်ပေါ်ချင်းပြီးတည်ဆောင်းသွားရှာတယ်ဝင်းထုတ်မှာမယားကြီးမချုံမာနဲ့သားသမီးနှစ်ယောက်ရှိတယ်ဆော့ဆော့ကပြောတယ်လို့ပဲကိလီတာစားငံရည်တွေကတောက်လေတောက်လေငတ်မပြေတာကြောင့်တရားဝင်မယားငယ်ဖြစ်သူမသိတာထွေးနဲ့သားသမီးနှစ်ယောက်ထရပြန်တယ်ဝင်းထုတ်ကအသားဖြုတ်ပြီးတော့ရုပ်ဆင်းအိမ်ကယူပါဖြောင်းတယ်ချမ်းသာကြွေးဝါတယ်အပြောဆိုကောင်းတယ်ဒါကြောင့်အမျိုးသမီးပြပြူကြိုက်နှစ်တက်ကြတယ်လို့ကျွန်တော်ထင်တယ်အဲ့ဒီပြင်ရက်ရွာတွင်ဖျားဘွက်ကြောင်းမွက်တွေအရက်ပြဆက်တွေမှာလဲဝင်းထုံးကပြဆက်မင်းသားတပင်နိုင်မင်းသားနေရာမှာအကာကောင်းတယ်လို့
အပြောဆိုမူရလဲကောင်းတာကြောင်းရွာအတွင်းကမင်းမသားတွေကခက်ခက်ခဲဟောအခုသေးတော့လဲနှမျောချပြန်ပြီနေဝင်းထွန်းရဲ့နာယီအာသူဘကိုမယားကြီးမတ်ချုံမာနေတဲ့အောက်ချင်းရွာမှာအလောင်းပြင်ဆင်ထားတယ်တပန်းဆက်ရွာကဦးလေးဦးကန်ကြီးတို့ဝိုင်းအဖွဲသားနဲ့တူကျွန်တော်နဲ့မတ်ကေတဲ့တို့လဲဆိုင်ဝန်ကြီးပေါ်ရောက်လာတယ်ကျွန်တော်တို့တော်တလေးမှာအလောင်းကိုသုံးရက်ပြင်ဆင်ထားလိမ့်ရှိတယ်ဝင်းထွန်းသေးတာညာပိုင်း7နိုင်ကျော်မှာသိဆုံးလာကြအောင်နောက်တနေ့မှာဆိုင်ဝန်ကဝင်ရတာဒီလိုနဲ့အချင်းကတည့်ရွေကုန်လုံးလာတယ်နေလုံးနေကြီးကအနောက်ဘက်မိုးကုတ်ဆောင်ဝိုင်းတွင်ကိုဝင်ရောက်ပျောက်ကွယ်သွားပြီမလို့ဆိုင်ဝိုင်းဝိုင်းတော်သားတွေတီကြမှုတ်ကြကားကြတယ်ဒီလိုနဲ့စေနာရီခွဲကျော်ကျော်လောက်မှာဆိုင်ဝိုင်းတိတ်နာကြအောင်ဆိုင်ကြည့်သူတွေနဲ့တူကျွန်တော်နဲ့မတ်ကေတွေလည်းတဖန်စိတ်ရွာကိုပြန်ခဲ့တယ်အာသူမတရမေးသူတွေလည်းပြန်ကုန်ပြီထူထူခြားခြားဖဲဝိုင်းတော်အစောကြီးတင်းသွားတယ်ရွာရဲ့နာရီအာသူမဆိုတော့တင်းကြတဲ့အတိုင်းဖရိုက်သူတွေကစားကိုကြီးလောက်ကင်ပြီသူဆုံးဆိုင်တီသူတွေအားလုံးအရက်တော့ကြတယ်ပလင်းလေးလေးလူလေးလေးအကုန်လုံးလဲကုန်ပြီတကောင်ရန်ချိန်မှာမမမနဲ့လူတွေအိမ်မောကြနေတဲ့ချိန်မမပမနဲ့မိုးယူပြီးအိပ်ပေါ်နေတဲ့ပဝိုင်းဆရာကိုကန်ကြီးခြေတော့ကိုတစုံတစ်ယောက်ကဆွဲနှုတ်လို့လန်ထုတ်လာတယ်အရက်ကလည်းမဟုတ်လူကလည်းအီကြီးမောဆိုတော့နှုတ်တဲ့သူကိုစိတ်ဆိုပြီးတော့မျက်လုံးကိုပုတ်တက်ကြည့်တော့တိတ်ဆုံးတော့ဝင်ထုံဖြစ်နေတယ်ကိုကန်ကြီးတယောက်ထိတ်လန့်တုံ့လုပ်သွားတယ်။ဟင်မင်းမင်းနဲ့စကားတွေထက်လာတယ်။တေဆုံးသူဝင်တုံကအတန်အေးအော်အော်ကြီးနဲ့ငါ့ကိုစိုင်းတီးပေး။အဲ့လိုပြောလိုက်ပြီမဲ့ထိတ်လန့်ကြောက်ရွံ့နေရှာတဲ့ကိုကန်ကြီးကမျက်လုံးကြီးပြူးချင်ချောင်နဲ့ကြည့်တဲ့ချိန်မှာတေဆုံးသူဝင်တုံကငါကကျင်နေစိုင်းတီးပေးလို့အဲ့လိုပြောပြီးတော့သူ့အနားကိုတေးရွေးနဲ့တုတ်ကလာတယ်။ဒါကြောင့်လန့်ဖြန့်ပြီးတော့ဆိုင်ဝိုင်းတွင်းကိုခုံဝင်ပြီးတော့တီးပေးတယ်။တေဆုံးသူဝင်းထုံးကလည်းသူ့ဗီဇာတိုင်းကိုင်းနေအောင်ကနေပြီးတော့ကိုကန်ကြီးတယောက်တေဆုံးသူဝင်းထုံးကိုကြောက်ကြောက်နဲ့ကြည့်ပြီးတော့ဆိုင်းတီးနေလိုက်တာလက်တွေတော့နားလာတယ်။အတော်လေးကြာတော့တေဆုံးသူဝင်းထုံးကကနေရကရက်လိုက်တယ်။ဒီတခါငါတီးပေးမယ်မင်းထွက်ကအောင်။ပြောပြောဆိုဆိုနဲ့ဆိုင်ဝိုင်းတွင်းဝင်လာတော့ကြောက်လန့်နေရှာတဲ့ကိုကန်ကြီးကအလင်းမြန်ဆိုင်ဝိုင်းတွင်းကနေခေါင်းထွက်ပေးလိုက်တယ်။တေဆုံးသူဝင်းထုံးကစိုင်းမတီးတတ်ဘူးဆိုတော့တီးကျင်တယ်လို့တီးတယ်။ကိုကန်ကြီးကလည်းကကျင်တယ်လို့ကနေကနေအိပ်ပျော်နေသူတွေကိုချက်တော့တွေနဲ့ကနေနဲ့ကန်းနှိုးတယ်။ဒါပေမဲ့ဘသူမှမနှိုးကြလို့ခြေတီလက်တီပေါ်ကိုတနေနှိုးတယ်။ဒါပေမဲ့လည်းဘသူမှမနှိုးကြဘူး။တိတ်ဆိတ်နေတဲ့ညာကင်းချိန်စိုင်းတီးတဲ့တန်တွေနဲ့ခုံပေါက်ကနေတဲ့တန်တွေကိုနာရေးရှင်တွေပါဝင်စိုင်းဖွဲ့သားတွေအားလုံးမနှိုးကြတော့အရန်ကိုကြောက်နေတဲ့ကိုကန်ကြီးတယောက်ခနာကိုကနေချွေးပေါက်တွေကြပြီးတော့ကြောက်သေးသေးပါထွက်ကြကုန်တယ်။နောက်ဆုံးမှာတော့သူ့ရဲ့ရွာကိုထွက်ပြေးတယ်။ရွာပြင်ရောက်တော့ပို့ပြီးတော့ခြောက်ခြားသွားတယ်။မြေပြေးတန်တကြီးကြီးနဲ့လေပြေးတွေဆောင်မြုပ်နေတာတဟုတ်ဟုတ်။စပားကင်းပြောင်းဝင်တွေကဟိုရင်းတည်ရင်နဲ့တက်တုံကင်းတွေတခြားဆိုင်ကင်းတွေကရေသွင်းဆိုက်ပြုတ်ထားတာကြောင့်ရှုံတွေပေါ်တင်နဲ့လူပြောသူပြောများတဲ့အုပ်ဖို့ချင်းရေကန်ကြီးကလည်းတစီအရန်ခြောက်ချင်တယ်။ညမမောင်မှာကြေအောင်လိုက်အောင်အားကိုပြီးတော့ကတဲ့ညိုးတွေစိုက်ခင်းတွေကိုကြော်ဖြတ်ပြေးလိုက်ရတာအလဲလဲပြူပြူ။တေဆုံးသူဝင်းထုံးကလည်းနောက်ကလိုက်လာနေတော့မယ်။ကိုကန်ကြီးငယ်တုန်းကရွာဦးကျောင်းဆရာတော်ဖျားကြီးတင်ပေးလိုက်တဲ့ပဋ္ဌာန်း24ပစ္စည်းတို့တန်ဖိုးတွေခါတို့ကိုရွတ်စဖို့ဆိုတာလုံးဝသတိမရဘူး။ကြောက်စိတ်တွေကသာငယ်ဒိဋ္ဌိတက်လာပြီးတော့ခေါင်းနှစ်ပတ်နဲ့ကြီးလာတယ်။ခနာကိုတစ်ခုလုံးတုံရင်လာတယ်။ခြေတော်တွေကမခံနိုင်တော့ဘူးရန်တိုင်နဲ့ရှေ့ကိုမရောက်နိုင်ခြောက်လန့်နေတဲ့ဝင်းထုံကလိုးဘွားတောင်ကရုပ်ဆင်းအင်္ဂါကိုပန်းပြပြီးတော့အပြုတ်မရှောင်အိုးမရှောင်အသူ့ရဲ့အချစ်ကိုရင်အတွင်းမှာအမျိုးသမီးတွေဟော်တယောက်ဟော်တယောက်နဲ့စားငန်ကြီးကိုတောက်ပေးရင်တောက်ရင်ပြီးတော့မိုးချောင်းရုပ်အတွင်းဆင်းပြီးတော့ဖားတန်ငါတက်ကံငါးပါမလုံးတော့တိတော်လဲစိမ့်သေးဒါကြောင့်များအခြောက်လန့်ကြံသလားမပြောတတ်ဘူးကိုကန်ကြီးတယောက်ပြေးလာလိုက်တာအမောဖောက်မတက်ချွေးတွေကလည်းရွှဲလို့ဗဆက်ကလည်းဟောဟောလိုက်နေပြီနောက်ပြီးတော့တေဆုံးသူဝင်းထုံးကလည်းလိုက်လာနေတော့မယ်ကိုကန်ကြီးတယောက်ပြေးလာနေကနေသူ့ရွာရဲ့ဖက်လန်ဖြစ်တဲ့ကိုဖျားကြီးကိုလှမ်းမြရတယ်ဒါပေမဲ့ဒေးလန်းเจ้าကိုရွာသူရွာသားတွေတောင်ကောင်းကောင်းသိကြတယ်
နေ့နေ့ချင်းနေဝင်ပြီးရောဆိုရင်ဒီလမ်းကိုဖျက်တမ်းသွားလာတော့လုံးဝမရှိတော့ဘူး။ဘာကြောင့်လဲဆိုတော့သစီအချောက်ကျန်းနေဆိုတဲ့စကားကကြားနေကြဖြစ်တယ်။ကိုကန်ကြီးတယောက်ကြေးဖျားကြီးလမ်းကပြေးမှကျန်တော့တကြီးဦးမရန်ကိုကြားပြန်တယ်။တကြီးဦးမကြောင်ပြောရရင်နေဆောင်သွားတာတောင်ပြီးမှမဟုတ်ဘူး။နှက်ခမ်းမှုတက်တတာနဲ့အရက်ကလေးတမျက်များတောက်တက်တဲ့တကြီးတတပြိဖိုးထော်မရမရင်များကိုတပြိကျော်ဖိုးထော်မရှိခိုက်မှဝင်လိုက်တယ်။တနေ့တကြီးနဲ့မရင်များကန်ဆိုးမုံမောင်ကြတယ်။တပြိကျော်ဖိုးထော်အပြင်ကအပြန်လာအိန္ဒိယနာကကြားလိုက်ရတဲ့စကားကဖျားတရားတိုက်ရတယ်။မြင်လိုက်ရတဲ့မြင်ဝင်ကတကြီးလည်းပဲမှာမရင်များလက်ဆောင်ကတိုက်ချက်ထားတယ်။ပန်းမွေရဂရိပါရှီကောစားပေါ်မှာမဟုတ်ပေမဲ့တိမ်ပြူပြဖျားချမ်းလေးပေါ်မှာခြေတင်နှော့နေတာ။နေကင်းချိန်ကအဝိပလာနတ်တီနဲ့သူတို့ကိုယ်ပေါ်မှာဘာမှမရှိဘူး။စံတပင်တင်ချစ်ချင်းမရတဲ့ရီးစားလိုလိုဦးနှုတ်ကြွက်ခတ်တဲ့မရင်များဆိုတာသူ့ရဲ့ရီးစားမဟုတ်ဘူး။မရပါမရမရမဥရိအသက်တွေတောင်းအောင်ချစ်ခဲ့ရမလားရင်းနေတဲ့တွေကချစ်ခရရမလားစံတပင်တင်းယုံနေမကဘူးတအုံလုံးကိုတင်းတော်တာဒါကြောင့်မရထိထားကြည့်ဖိုးတော်ရဲ့တောက်ခေါက်တန်ကကဘာနေရလေးကြာသွားသလိုပဲကျူထင်းကြားထိုးထားတဲ့ငှက်ကြီးတောင်တာနဲ့အချစ်ပွဲချင်းချင်းတဲ့ကျင်းပါနေတဲ့နှုတ်ကိုဝင်ရောက်လက်ဆဖြောက်လိုက်တယ်မရင်များတယောက်ငှက်ကြီးတောင်ထားအောင်မှာไผ่ปอกโลอัตตပြောက်ตัวเรตะจี้ยิ่มบัดตาหัดตัวไปเมะมันเต็มชิกระดงกะเย็นเนี่ยจี้พยาจี้บัดถั่วปีตะบี้จ่อพูดอกก็นอกก็ไล่อ๋อฮ้อลูไม้ตัวตัวอลันมรณะสะคันเมียนตัวเรไม้เล็ดเจ็ดรอบก็ตะสาผอกปีเต็งกุตโตก็คลุ้ดไดไม้คะเนเลยจ่ะพูดถ่อเยถ้าจะออกมาตะจี้อุ่มแม่ก้องเป็ดไปတော့เตยตัวชาเรกมาวาผ่ําไม่ได้ตะจี้อุ่มแม่အဲ့ဒီနေရာကဖျက်ဖျက်သွားတဲ့လူတိုင်းကို၆ထန်းနေကိုကန်ကြီးတယောက်နောင်ခါလာနောင်စီဥမှန်ကြောင့်မတွေးတော့ဘဲနဲ့ဝင်းထုတ်လက်ကလွတ်ဖို့ရေးဖြက်လန်းကိုရွေးပြီးတော့ပြေးလာခဲ့မိတယ်ပြေးလာလိုက်တာတဖန်းစစ်ရောရောက်တော့ညအမောင်တို့အောက်မှာတရွာလုံးအိမ်မောကြနေတယ်ရွာဝင်းတကားမကြီးကလည်းပြိထားတော့ကိုကန်ကြီးတယောက်ထွေထွေထူးစဉ်းစားမနေဘဲနဲ့ငါးပြည်တတလာအမြင်ရှိတဲ့စူစီယိုတန်းကိုခုံကျော်ဝင်လိုက်တယ်ရွာအတွင်းကခိုးတွေထိုးဟောင်းနေညရံမှာခိုးတန်တွေကြောင့်သူအားရှိသွားပြီးတော့အိမ်ကြီးထိရောက်ပြေးလာတယ်။ဟေ့မိမမိမ။အော်ကောတန်ကြောင့်တကားတွေတန်တွေထပ်ပေါ်လာတာကြောင့်သူ့ရဲ့မိမမဆမ်းမြေနှုတ်ထလာတယ်။မိမခိုးလာတဲ့ကျွန်တော်နဲ့မက်ကေတို့လည်းနှုတ်လာတယ်။တကားဖွင့်ကြည့်တော့ထိတ်လန့်တုန်လုံးနေတဲ့ကိုကန်ကြီးကိုတွေ့ရတယ်။မဆမ်းမြေကဟင်ကိုကန်ကြီးရှင်ဘာဖြစ်လာတာလဲ။ကိုကန်ကြီးတယောက်ရွာပင်ကိုလက်ညှိုးထုတ်ပြပြီးတော့ဝင်းထွန်လိုက်လိုက်လိုက်လာလို့ပြောရင်းနဲ့သတိလေးမိမျောသွားတာကြောင့်ကျွန်တော်ကပြေးပြီးတော့ပွေထားလိုက်မိတယ်။သူမိမမဆမ်းမြင်ကအိမ်ကြီးချင်းတွေကိုအကူကြီးလန်တောင်းနေ။လာကြပါဦးရှင်လာကြပါဦးဟောဒီမှာကိုကန်ကြီးတယောက်တရေစီနေလို့ပါ။အော်ဟိအကူကြီးတောင်းတော့ရွာအတွင်းကလူတွေစုပြောင်းပြီးတော့ရောက်လာတယ်။ခွေးတန်းနဲ့လူတန်းနဲ့ဆူညံသွားတယ်။ဟာဟာလောက်ကြပါအောင်ကွာချိမချိုချိမချိုဟာမင်းနေတာကွာဗစက်ကနေလိမ့်မှုတ်တွင်တရားတော်ကပြောဆိုနေတော့တချို့ကလည်းစေဝါနဲ့ဂါရာမန္တန်တွေကိုအထူးကြွကျင်နေဆရာကြီးကိုတွားခေါ်တယ်ဆရာကြီးဦးဖေးရောက်လာတယ်ကဲလူတွေဝိုင်းအောင်မနေနဲ့လေးဝင်လေးထွက်ကောင်းအောင်ဖေးပေးကြတရေစီးနေတာမဟုတ်ဘူးတခုတ်ခုတ်မြင်ပြီးတော့အကြောက်ကြီးကြောက်သွားတာကျွန်တော်ဦးလေးဦးကန်ကြီးခနာကိုကထွက်နေတဲ့ချွေးတွေကိုတုတ်ပိနေမိတယ်ဆရာဦးဦးဖေးကဟဲ့တမိမြင့်စံညီယောက်ျားကိုရက်ခတ်ပေးစံမကြမီချင်းတွင်မှာဆရာကြီးရဲ့ရေမှန်ဆွမ်းနဲ့ဈေးဆွမ်းနေကြောင်မေးမျောနေတဲ့ဦးလေးဦးကန်ကြီးတယောက်တတိရလာပြီးသူနဲ့ဝင်းထွန်းတို့နှစ်ယောက်ရဲ့ကြောက်ဝဲဖွဲ့ထူးထူးဆန်းဆန်းဖြစ်ပျက်ကိုကျွန်တော်တို့ကိုတတင်းကောင်းကောင်းနဲ့ပြောကြတယ်တရေဆိုတာကိုအယုံကြည်မရှိတဲ့သူတွေကဒါဒီကောင်မမှုယူနဲ့ရှောက်ပြောနေတာအရက်ကြောင်ကြောင်းသွားပြီနေမှာအဲ့လိုပြောတာကြောင်တကယ်တရေတစ်စီ6ခံရသူဦးကန်ကြီးတယောက်ကငါကရှိကပြည်တယ်ဒီကောင်ကနောက်ကလိုက်တာဒီမှတွေ့လားငါ6ရောက်မှရှုပ်နေပေးနေတာခိုးကောင်ဝင်းထွန်း6ရောက်လဲပြေးချင်းပေးနေမှာမယုံရင်သွားကြည့်အဲ့လိုပြောစတာကြောင့်အရန်ကိုသိချင်မြင်နေကြတဲ့ရွာသူရွာသားအားလုံးကလည်းချက်ချင်းသွားကြည့်ဖို့ပြင်ကြတယ်ဟာဟာနေကြပါအောင်ကွာအခုနဲ့သွားကြည့်ရင်တေဆုံးသူရဲ့မိသားစုတွေဘယ်စိတ်ကောင်းမလဲမနဲ့ပြန်အာသုဘချက်ခဏီအလောင်းမှာဖောက်အုပ်ထားတဲ့ပစိုးကိုငါကိုယ်တိုင်ဖွင့်ပြမယ်အဲ့
အဲ့ဒီခါကြမှာပဲကြည်ကြဆရာကြီးဦးဖေပြောတယ်မှာပဲအားလုံးနေသွားတယ်ဟာဆရာကြီးကလည်းဗျာဝိညာဉ်တော်တရေတို့ကရှုံ့ပေးပါမလားရွာသားတယောက်ကဝင်ပြောတော့ဆရာကြီးကအေးအဲ့ဒါလည်းဟုတ်တယ်ဒါပေမဲ့ကန်ကြီးပြောသလိုသွားကြည့်ကြတာပိုကောင်းတယ်ဒီလိုနဲ့ဦးကန်ကြီးတစေ၆ခင်ရတဲ့ကိစ္စကညာတွင်ချင်းမှာပြန့်နှံ့သွားတယ်နောက်တနေ့ဝင်းတော်အာသူဝါချက်ခံနေချိန်မှာရဲဝေးရန်လေးကနေလိုက်ပါပို့ဆောင်ပေးကြမယ်သူတွေအောက်ချင်းရောင်မှာရှိတဲ့မချုံမနေအိမ်မှာအထူးစီကနေတယ်တခြားအာသူဝါထက်ပို့ပြီးတော့စီကတယ်ဘာကြောင့်လဲဆိုတော့တေဆုံးသူဝင်းထုံးရဲ့ချက်တော့ရှုံ့ပေလားမပေဘူးလားဆိုတာကြည့်ချင်နေကြတာကြောင့်ဖြစ်တယ်ဟောကျေးစီတန်၃ချက်ကြားပြီးတော့အလောင်းကိုအခောင်းတွင်းကိုသွင်းမဲ့ချိန်မှာဆရာကြီးဦးဖေကတေဆုံးသူချက်တော့မှာဖုံးထားတဲ့ပစိုးကိုဖွင့်လိုက်ပြလိုက်ရဟာဟင်းတေသူရဲ့ချက်တော့မှာထူးဆန်းစွာရှုံ့လေမြောင်များစွာပေးတာကိုအံ့ဩပဲတွေ့လိုက်ရတယ်ဒီကိစ္စကိုမယုံကြည်တဲ့သူတွေကဆရာကြီးရာတောသူတောင်သားရှက်တော့ပေးတာရှုံ့လေပေးတာများစမ်းသလားဗျာအလောင်းကိုရေချိုးပေးတဲ့ပေစီဆိုတဲ့ကောင်ကရေပြောင်မချိုးပေးလို့နေမှာအထွန်းတက်ပြီးတော့ပြောကြပြန်တယ်ကဲဒါဆိုလဲပေစီကိုမေးကြည့်သူတို့အားလုံးပေစီကိုခေါ်ယူမင်းမြန်နေကျွန်တော်လည်းအဲ့ဒီညာကတောက်တာနေနေများသွားတယ်ဝင်းထုံးချက်တော့ကိုရေးစေးပေးမိလားမပေးမိလားဆိုတာမသိဘူးဟောဗျာကောင်းရောက်ကွာသိကျင်နေကြတဲ့လူတွေအားလုံးခဲလီတဲ့များသိရကြပမာဖြစ်သွားတယ်တေဆုံးသူဝင်းထုံးအချောက်လန့်ခံလိုက်ရတဲ့ညာကစပြီးတော့ဦးလေးဖြစ်သူဦးကန်ကြီးတယောက်အခုချိန်ထိစိုင်းလုံးဝမတီးတော့ဘူးအရက်လည်းလုံးဝမတောက်တော့ဘူးညာအချိန်ဆိုရင်တော့အင်းပြန်အောင်မထရတော့ဘူးဒီမာရီမေကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံပြီးဆုံးပါပြီနောက်ထောင်သမိတ်ဆွေများလည်းကိုစိတ်နဲ့ဖျားချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ